ေခေါချပြီးတဲ့အခါမှာမိမိတို့ခန္ဓာကိုယ်ဣရိယာပုတ်ကိုချမ်းသာမိထင်တဲ့ဣရိယာပုတ်တို့ပြုပြင်ပြင်ဆင်ကြကုန်ပြီးတရားတော်ရဲ့ဘောမှ၄ကရုပြုကြကုန်လျက်တရားတော်ကိုယူသိစွမ်းနာပါတရားတော်ကိုနှလုံးသွင်းကြပါယနေ့သာသနာတက္ကရေ2552ခုမြန်မာကောဇာတက္ကရေ1380ပြည့်နှစ်ဝါကောင်လာဇန်23ရက်ကလေးတက်ကလေး2008ခုနှစ်အောက်တိုဘာ15ရက်အမေရိကန်နိုင်ငံနယူးယောက်မြို့မုဂ္ဂဝိပဿနာတရားစင်နှင့်လုပ်ငန်းစဉ်ပြန်ပွားရေးပြည်မဖွဲ့ကွဲအမှတ်တ၌ကျင်းပပြုလုပ်အပ်သောမုဂ္ဂဝိပဿနာ10ရက်တာလုပ်ပြီးတရားစခန်းပွဲမှာတရားဝင်တရားအထုတ်နေကြတဲ့ယောဂီပုဂ္ဂိုလ်သူတော်စင်အပေါင်းတို့ဤမိမိတို့ကျင့်ကြံကြိုးကုပ်ပွားများအထုတ်ကြတဲ့ဝိပဿနာဘာဝနာလုပ်ငန်းမှာဝိပဿနာဘာဝနာကမ္မထံစီပြန်၍လွယ်ကူကြပါစေခြင်းကြောင့်ငါကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဘုရားကြီးရဲ့ဥပနိဒေယအတိုင်းကျေးဇူးပြု၍ဟောကြားအပ်သောပဋိစ္စသမုပ္ပါဒ်သင်္ဍန်တရားတော်ယနေ့ဟောကြားမယ့်ပဋိစ္စသမုပ္ပါဒ်သင်္ဍန်တရားကမိမိတို့ကျင့်ကြံပွားများအားထုတ်ခဲ့တဲ့ဝိပဿနာဘာဝနာလုပ်ငန်းခொနည်းရဲ့ကိုလွန်မြောက်ရှိရဲ့အတွင်းသို့ချင်းချင်းဝင်ရောက်ပြီးတော့လာခဲ့ပြီးဖြစ်တဲ့အတွက်ကြောင့်ကျင်းကြံကြိုးကိုပွားများအထောက်ခဲ့တဲ့ဝိပဿနာဉာဏ်ထိုဝိပဿနာဉာဏ်သည်လောကီမဉာဏ်ဒီမဉာဏ်လောကီဝိပဿနာဉာဏ်လို့ခေါ်တဲ့ဒီလောကီမဉာဏ်ရဲ့စွမ်းရည်တတ္တိကိုပရိစ္ဆသမုပ္ပါအခြေခံထားပြီးတော့ကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဘုရားကြီးရဲ့ဥပနိဒေယအတိုင်းကျေးဇူးပြု၍ဟောကြားအပ်သောအရိယမဂ္ဂဝိဇ္ဇာလံထွက်ရလံတရားတော်ကိုဒီလိုမှတ်အရိယမဂ္ဂဝိဇ္ဇာထွက်ရလံပါလေအရိယမဂ္ဂဝိဇ္ဇာထွက်ရလံအဲဒီလိုမိတတ်ဒါကိုပရိစ္ဆသမုပ္ပါအခြေခံပြီးတော့မိမိတို့ကျင့်ကြံပွားများအားထုတ်နေတဲ့ဝိပဿနာဉာဏ်ကိုဒါသိသိတင်တာပါ။အဲဒီတော့ယနေ့ဟောကြားမယ့်အရိယမဂ္ဂဝိဇ္ဇာထွေရလန်းတရားတော်ရဲ့တရားပိုင်ရှင်ဖြစ်တော်မူသောသုံးလောကထွတ်တင်တပ္ပိညုမြတ်စွာဘုရားရှင်ကိုတော်မြတ်ဘယ်မှာတရင်သုံးပြီးတော့နေတယ်လဲဆိုလို့ရှိရဲ့ရန်စကြိုပြည်ရဲ့အနီးအနားမှာရှိတဲ့အိဏသာလလှိုင်ကူလို့ဒီလိုခေါ်တယ်။နဘဲပင်ပေါ့ရတယ်အရမ်း။အဲဒီလှိုင်ကူကြီးရဲ့အတွင်းမှာမြတ်စွာဘုရားတည်င်းသုံးပြီးတော့နေတော်မူတဲ့အခိုက်အတန့်မှာဘသူကလာတယ်လဲ။ဒီချိန်မှာတရားမင်းကရောက်လာ။ဘသူရောက်လာလဲ။တရားမင်းကြီးပါပဲ။ဒါပေမဲ့ဒီတရားမင်းကြီးကသူကတရားဦးလို့ဒီလိုခေါ်တာ။ဦးနေပြီဒီတရားအဲဒီတော့ဒီတရားကြီးကအိုးနေတဲ့အခါမကြခင်မှသူကဘာတရားဘဝကနေပြီးတော့သုတိစိတ်ကြတော့မကြခင်တရားဘဝကသုတိစိတ်ကြတော့ဆိုတော့ဒီသုတိစိတ်နဲ့တို့ကသုတိစိတ်ကြတော့မယ်ဆိုသူတို့ကသိတယ်အဲဒီတော့သူသုတိစိတ်ကြတော့မှာကိုသိတဲ့အတွက်ကြောင့်တရားမင်းဟာမနေနိုင်မထိုင်နိုင်နဲ့ဘာဖြစ်နေလဲဆင်းရဲဒုက္ခစိတ်ကိုဆင်းရဲစိတ်ဆင်းရဲဖြစ်နေတာပေါ့သိရမှာကြောက်နေတယ်တရားမှာကြောက်ရုံနဲ့မကဘဲနဲ့ဒီတရားမင်းစည်းစိမ်ကိုလည်းသူကဘာလို့ရမလဲစွန့်လွတ်တော့မှာ ਉਹ စွန့်လွတ်ရတော့မှာဖြစ်တဲ့အတွက်ကြောင့်ကိုယ်ကိုယ်ဟာရှာဒီတော့တရားမင်းကဘာမှမဖြစ်သေးဘူးအဲ့တော့ကိုယ်ကိုယ်ဟာရှာတော့မြတ်စွာဘုရားရှင်ကိုတော်မြတ်ကရာဇဂိုပြည်ရဲ့မြောက်ဖန်သားမှာရှိတယ်အိဏသာလလှိုင်ကူဆိုတဲ့ဒီလှိုင်ကူထဲမှာမြတ်စွာဘုရားသတင်းသုံးအဲ့တော့တရားမင်းကမိမိမြတ်စွာဘုရားထံမှောက်ကိုသွားရောက်ပြီးတော့အာဟုသမှုပြုတော့မယ်တရားတော်များမေးလျောက်တော့မယ်ဆိုသူကဘုရားနဲ့မရင်နှီးဘူးတရားကပါလဲဘုရားနဲ့မရင်နှီးဘူးမရင်နှီးတဲ့အတွက်ကြောင့်သူကဘုသူ့ကိုအရင်ဆုံးစေလွှတ်လိုက်တယ်လဲဆိုတော့ပိစတိခဏ္ဍသာဘုသူ့ကိုလည်းပိစတိခဏ္ဍသာဆိုတာစောင်းတီးတဲ့နေရာမှာသူကအင်မနန်တော်ကန္တဘကကြည်တည်နေတယ်အဲ့တော့ဒီပြင်စတိခဏ္ဍာကိုအမောင်းဏ္ဍာသွားပါကြည်မြတ်စွာဘုရားရှင်ကိုတော်မြတ်အိဏ္ဍာလာလှိုင်ကူထဲမှာတရင်သုံးပြီးတော့နေတော်မူတဲ့ခိုင်တန်ဖြစ်တဲ့အတွက်ကြောင့်ငါဘုရားထံမောက်ကိုသွားခြင်းနဲ့သင်ရှိတာနေသွားပြီးတော့ဘုရားကို
ဖရားရဲ့အနာမှာကြိုတင်ပြီးတော့သွားနေပါကြီးသင်ဖရားကိုလျှောက်ထားပြီးတော့ဖရားနဲ့သင်နဲ့စကားပြောနေတဲ့ချိန်ခါမှာငါဟာဘာဖြစ်လဲနောက်ကလိုက်လာခဲ့မှာသူကဖရားနဲ့စပြီးတော့မတွေ့ချင်ဘူးဒါမှမဟုတ်ပဉ္စသီကအနန္တကိုရှေ့ဆုံးကသွားပြီးတော့ဖရားနဲ့စကားသမီးပြောနေတဲ့ချိန်ကျမှ तू ကသွားမယ်ဆိုပြီးရည်ရွယ်ချက်ပဉ္စသီကအနန္တကိုအင်းဆုံးမလွတ်လိုက်ဘူးလားအင်းဆုံးလွတ်လိုက်အဲ့တော့လွတ်လိုက်ပြီးတော့ပြစ္ဆသီခာနန္ဒာကအဲ့ဒီမြတ်စွာဘုရားရှင်ကိုတော်မြတ်သတင်းသုံးနေတဲ့နေရာဌာနသွားရောက်ပြီးတဲ့အခါကျတော့ဗုဒ္ဓဗတန်ကြီးလာဖယားနှင့်ဆက်ရှင်သောဓမ္မကိတိယမုပသိညိတာတရားနှင့်ဆက်ရှင်သောဓမ္မကိတသံဃုပသိညိတာသံဃာနှင့်ဆက်ရှင်သောဓမ္မကိတ၏သူစောင်းပြီးဒီဆောင်ကိုတီးပြီးတော့မြတ်စွာဘုရားရှင်ကိုဘာလုပ်နေလဲဖြောပြေးပြီးတော့နေတယ်မြတ်စွာဘုရားရှင်တရားနဲ့ပူဇော်တယ်ဂီတနဲ့ပူဇော်နေတယ်အဲမြတ်စွာဘုရားရှင်ကိုတော်မြတ်ကလည်းငြိမ်းပြီးတော့နားထောင်တယ်ဒီသာအဲဒါမြဲနားထောင်ပြီးလည်းပြီးတော့ပြင်စတိကနန္ဒာဘာဖြစ်လဲဓမ္မဂီတနဲ့ပူဇော်ပြီးတဲ့ပြီးသွားတယ်တော့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကပြင်စတိကနန္ဒာကိုဒီမှာစကားပြောတယ်နတ္တာတဲ့မင်းတီးနေတဲ့ဂိတတန်ဟာမင်းဆိုနေတဲ့အတန်နဲ့ဂိတတန်နဲ့ဟာတခုကိုတခုမကျော်ဘူးတဲ့အင်မတန်လိုက်လျောတယ်မင်းဆိုနေတဲ့သချင်းတန်ကိုငါနားထောင်ရတာသူကပါလဲဆိုတော့အချစ်ဇာလံအချစ်ဘွဲ့ဖွဲ့တာဝုန်နေတံပိတရံဘတ်တေတိမ်မလုံးဒုရိယဝဆတ္တာဆိုတော့တိမ်မလုံးဒုရိယဝဆတ္တာတိမ်မရုဏသမင်းကြီးရဲ့သမီးဟာဘယ်လိုလဲဆိုတော့သူရိယဝတ်ဆတ်တာမတူလဲသူရိယဝတ်ဆတ်တာသူကကိမရုဏနမင်းကြီးကကကြည်တိကန္တပနာမျိုးကကြည်တိနဲ့သူကတရားမင်းကိုအမြဲတမ်းဖြောပြရတဲ့ကန္တပကကြည်သူရဲ့သမီးတော်ကသီရိဝတ်ဆတ်တာသီရိဝတ်ဆတ်တာအဲဒီတော့သီရိဝတ်ဆတ်တာနတ်သမီးရောတနေ့သောအခါမှာသူကပွဲလန်းတဲ့ပင်မှာဒီတိမ်မရုဏမင်းကြီးရဲ့သမီးတော်သီရိဝတ်ဆတ္တာကိုဘာဖြစ်လဲသူရိယဝတ်ဆတ္တာကိုသူကတွေ့တယ်ရုတ်တရက်ရှောင်းတခင်လဲတွေ့လဲတွေ့လိုက်ကောဘာဖြစ်အဲ့သူရိယဝတ်ဆတ္တာနဲ့သမီးရဲ့အပေါ်မှာသူကချစ်ခင်တတ်မဲ့နှစ်သက်သွားတာအဲ့ဒါနဲ့ဒီပြစ္ဆာလိခာနန္ဒခိတာသမားဖြစ်တဲ့အတွက်ကြောင့်သူကဘာဖြစ်လဲတချင်းဆန့်တချင်းဆန့်ပြီးတဲ့အခါကျတော့အဲ့တချင်းနေဆိုတာဒါကိုဘာလဲဆိုတော့စာပေမှာပြစ္ဆတိခစောင်းညင်းဆိုပြီးတော့ဒါတုတ်တံပါဠိတော်မှာဒါပြလာရှိတယ်ပြစ္ဆတိခစောင်းရင်အဲဒါပြစ္ဆတိခစောင်းရင်လည်းမင်းဆိုတဲ့သချင်းဟာနှုတ်လဲနှုတ်လဲယင်လဲယင်လဲဆိုတဲ့သချင်းနဲ့ပြီးတဲ့ဂီတဟာလည်းဘာဖြစ်လဲတခုကိုတခုမကျော်ပဲနဲ့အင်မတန်မှလိုက်လျောညီထွေတယ်ဆိုပြီးတော့ဖခင်ကပြစ္ဆတိခဆိုးသွားတဲ့သချင်းကိုလည်းချီးကျူးပြစ္ဆတိခနတ်သားပြီးတဲ့စောင်းနံကိုလည်းဘာဖြစ်လဲချီးကျူးချီးကျူးနေတာအဲ့ဒီချီးကျူးနေတဲ့အချိန်ခါမှာဖယားနဲ့ပြင်စတိခနတ်သားအဲ့ဒီလိုအပေးယူမျှပြီးတော့ချီးကျူးစကားပြောနေတဲ့အချိန်ခါမှာဘသူဝင်လာလဲဆိုတော့တရားမင်းကြီးသူကဓာဝူဆောင်နေတာအဲ့ဒီအချိန်မှာတရားမင်းကြီးကဝင်လာပြီးတဲ့အခါကျတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုဒီမှာအမေးပြဿနာတွေဘာဖြစ်လဲမေးတာမြတ်စွာဘုရားနဲ့မိတ်ဆက်တယ်ပြစတိခနတ်သားကတရားမင်းလည်းကြွလာတော့အယူသေးသေးပေးအယူသေးသေးပေးပြီးလည်းပြီးတော့ဘုရားရှင်မှနေတပြိတော့တရားမင်းမှဘုရားဒါဖြင့်တရားမင်းဒီလာတယ်ဆိုတဲ့ကဒါအကြောင်းမဲ့တဲ့တဲ့လာတာမဟုတ်ဘူးမင်းမေကုန်းမေးခြင်းလို့လာတာပု္ပ္ပဝါတော်အမှန်ပညာဝါတော်တရားမင်းမင်္ဂဘုရားကိုပု္ပ္ပမင်းမေးလို့လာတဲ့ရှိကမေးဆိုပြီးဘုရားကဘာဖြစ်လဲခွင့်ပြုလိုက်အဲဒီလိုခွင့်လဲခွင့်ပြုလဲပြုလိုက်တော့တရားမင်းကြီးကထမေးတယ်အရှင်ဘုရားပုဂ္ဂိုလ်ရင်တတ္တဝါတွေကအသက်လက်ရှိခြင်းနဲ့ဗျာဘေးလက်ကင်းခြင်းနဲ့ယံလက်ကင်းခြင်းနဲ့အန္တရာယ်လက်ကင်းခြင်းဒီလိုဘေးယံကင်းခြင်းအန္တရာယ်ကင်းခြင်းညီညာပြီမဲ့တတ္တဝါတွေကကင်းခြင်းညပါစေဆိုပြီးတော့မေတ္တာတွေလည်းမေတ္တာဓာတ်တွေလည်းပို့လို့ရတယ်ဒါပြီမဲ့အန္တရာယ်မကင်းဘူးဗျာဒါမဲ့ဘေးမရှင်းဘူးဗျာစသည်ဖြင့်ငါ့ဆိုဘုရားရှင်ကိုရောမြတ်ကြီးကိုမှဖြစ်လဲရှောက်ထားအဲ့ဒီဘေးမကင်းခြင်းအန္တရာယ်မကင်းခြင်းရဲ့အကြောင်းတရားဒီဘာလဲဖေယားဘာကြောင့်ပါလဲအန္တရာယ်ကင်းခြင်းညာလဲအ
န္တရာယ်မကင်မှုအယံဓာတ်တွေလောက်ကြတယ်မေတ္တာဘာဝနာတွေပွားများကြတယ်ဒါပေမဲ့အန္တရာယ်မကင်ဘူးဗျာဘေးမကင်ဘူးဘာဖြစ်လို့လဲလို့ဘုရားကိုရှောင်းထားတော့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကအိတ်တာမစ္စရိယကြောင့်ဖြစ်နေတာဘာနဲ့ဘာကြောင့်လဲအိတ်တာနဲ့မစ္စရိယကြောင့်ဘေးမကင်တာဒါမြတ်စွာဘုရားနဲ့တရားမင်းမေးတယ်ဖြေတယ်ဒါဖြင့်နောက်ဆုံးတော့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကဘေးမကင်းရံမရှင်းတာဒီဘာကြောင့်လဲဆိုတော့အိတ်တာနဲ့မစ္စရိယအိတ်တာဆိုတဲ့ညူစုချင်းမစ္စရိယဆိုတဲ့ဘာလဲဝန်တိုချင်းညူစုချင်းနဲ့ဝန်တိုချင်းရှိနေရင်ဒီတတ်တော်ဟာဒီဟာဘာဖြစ်လဲဘေးရန်ကင်းရှင်းပါမလားအတွင်းရန်အပြင်ရန်နေဖြစ်လာကိုယ့်ရဲ့ရင်ထဲမှာလည်းအိတ်တာနဲ့မစ္စရိယတရားရှိတဲ့အတွက်ကြောင့်သူဘာဖြစ်မလဲရင်ထဲမှာလည်းပူလောင်မှာပြန်မပဝန်းကျင်မှလည်းတဦးနဲ့တဦးဟာအဆင်မပြေဖြစ်ပြီးလည်းပြီးတော့ပါဖြစ်လေဒီအန္တရာယ်တွေမြရန်ဆွဲတွေဖြစ်ပွားကုန်ညာဒါဘသူကြောင့်လဲအိတ်တာနဲ့မစ္စရိယကြောင့်ဒါဖြင့်ဒီအိတ်တာနဲ့မစ္စရိယအရှင်ဘုရားဘယ်လာလာလဲဗျာလာမေးပြန်တယ်အိတ်တာနဲ့မစ္စရိယဘယ်ကလာတာလဲအိတ်တာနဲ့မစ္စရိယဘယ်လာတာလဲဗျာသူကတရားမင်းကြီးကသူလိုချင်နေတာသူလိုချင်တဲ့အမေးကိုရချင်လို့သူမေးတယ်အဲ့အိတ်တာနဲ့မစ္စရိယဘယ်ကလာတာလဲချစ်ချင်းမုန်းကြီးကလာတာဘယ်ကလာလဲချစ်ချင်းမုန်းကြီးကလာချစ်တယ်မုန်းတယ်ချစ်ချင်းမုန်းကြီးဆိုတဲ့ဒီစကားလုံးကချစ်တယ်ဆိုရင်ဘာဖြစ်အပြစ်မမြင်တော့ဘူးမုန်းတယ်ဆိုရင်အပြစ်မြင်သွားဒီကနေစလာတာဒါဖြင့်ဒီကနေစလာတဲ့အတွက်ကြောင့်အိတ်တာမစ္စရိယဘယ်ကလာချစ်ချင်းမုန်းကြီးချစ်ချင်းမုန်းကြီးဘယ်ကလာလဲချစ်တယ်မုန်းတယ်ဆိုတော့ဘယ်ကလာလဲဆန္ဒကလာပြန်တယ်ဘယ်ကလာမလဲဆန္ဒလာသူဆန္ဒပဲအဲ့တော့ဒီဆန္ဒလည်းဘယ်ကလာလဲဗျာဟာဒါတခြားမဟုတ်ဘူးဒါဝိတက်ကလာတာဘယ်ကလာလဲဝိတက်ကလာဒီဝိတက်ဘယ်ကလာလဲဗျာဘယ်ကဘလို့ဖြစ်လာလဲဗျာသူလိုရင်းအချက်ကိုသူလိုချင်လို့မေးနေတာဝိတက်ဘယ်ကလာတယ်လဲဗျာအတွေးတွေများလာတာဘယ်ကလာတာလဲဗျာအတွေးတွေများလာတာဘယ်ကလာတာလဲဗျာဒါဘုရားကိုဆက်မေးတယ်နောက်ဆုံးဘယ်ကိုရောက်တယ်လဲဆိုတော့ပါလေတဏ္ဏဝေဒနာဝေဒနာ၃မျိုးတဏ္ဏဆိုတဲ့ကိလေသာတရားတွေဘာဖြစ်လဲပေါက်ပွားလာအဲ့တော့ဒီကိလေသာတရားတွေပေါက်ပွားလာဘယ်နဲ့ကိုယ်အောင်ဘယ်လိုလုပ်မလဲဘယ်ရလာတာလဲဒီကိလေသာတရားတွေဆိုတော့ဝေဒနာပစ္စယတဏ္ဏဝေဒနာပစ္စယဝေဒနာကဝေဒနာကြောင့်တခြားလာလားတဏ္ဏလာလားတဏ္ဏဆိုတဲ့ကိလေသာတရားတွေပေါ်လာဒါဖြစ်ရင်အရှင်ဖေဟာတရားမင်းကြီးကဒီတဏှာတွေကိလေသာတွေကုံအောင်ဝိတက်တွေကုံအောင်ဆန္ဒတွေကုံအောင်ချစ်ချင်းမုန်းခြင်းတွေပပျောက်သွားအောင်လုံနိုင်လို့ရှိရင်အိတ်တာမစ္စရိယတွေကမကုံဘူးလားအိတ်တာမစ္စရိယကုံရင်အန္တရာယ်တွေလာအောင်မလားဘေးတွေကလာအောင်မလားအန္တရာယ်ကင်းမယ်ဘေးရှင်းမယ်ဒါဖြင့်အိတ်တာမစ္စရိယကုံဖို့အရေးကြီးတယ်အိတ်တာမစ္စရိယကုံရင်လို့ရှိရင်သူကအကြောင်းကိုလိုက်စုံစမ်းနေတဲ့အခါကျတော့နောက်ဆုံးတခြားတွေ့တာလားတခြားတွေ့တယ်လားကိလေသာတရားတွေလားအဲ့ဒီကိလေသာတရားတွေဒီကိလေသာတရားတွေဘယ်ကလာတယ်လဲဆိုတော့ဝေဒနာခံစားခြင်းဝေဒနာကလာတာဘယ်ကလာလဲခံစားခြင်းဝေဒနာဒါဖြင့်ခံစားခြင်းဝေဒနာကုန်းသွားရင်ဒီကိလေသာတွေလာအောင်မလားကိလေသာတွေမလာရင်ဆန္ဒတွေဝိတက်တွေလာအောင်မလားဆန္ဒဝိတက်တွေမလာတော့ဘူးဆိုတော့ချစ်ချင်းမုန်းခြင်းတွေလာအောင်မလားချစ်ချင်းမုန်းခြင်းမလာရင်အိတ်တာမစ္စရိယတွေမလာတော့အိတ်တာမစ္စရိယတွေမလာရင်အန္တရာယ်ကင်းပါဖြစ်သွားမယ်ဘေးရှင်းသွားမယ်သူလိုချင်တာအန္တရာယ်ကင်းဘေးရှင်းကိုလိုချင်တာအဲ့မလို့သူ့ရဲ့အခြေအမြစ်ကိုဘုရားရှင်တော်မြတ်ဖះရှားပြီးတော့ပြန်လဲပြကောဘာလဲဆိုတော့ဝေဒနာတဲ့ဝေဒနာ၃မျိုးကိုလှည့်ပြီးတော့ရှုမယ်ဆိုရင်တဏှာစရှိတော့ကိလေသာတရားတွေကုန်မလားမကုန်ဘူးလားဒါကြောင့်မလို့တခြားရှုရမှလားဝေဒနာ၃မျိုးလားဝေဒနာ၃မျိုးကဘာတူလဲဒုက္ခဝေဒနာဒုက္ခဝေဒနာဥပေက္ခဝေဒနာဒုက္ခဝေဒနာဒုက္ခဝေဒနာအဒုက္ခမဒုက္ခဝေဒနာဒုက္ခဝေဒနာဒုက္ခဝေဒနာအဒုက္ခမဒုက္ခဝေဒနာလို့ဒီလိုခေါ်တယ်ဥပ္ပခါလို့ဆိုရင်မမှန်ဘူး။ဘာဝေဒနာလဲ?ဒုက္ခဝေဒနာ၊ဒုက္ခဝေဒနာ၊အဒုက္ခမဒုက္ခဝေဒနာ။ဒုက္ခလည်းမဟုတ်၊ဒုက္ခလည်းမဟုတ်။ဒုက္ခဝေဒနာဆိုတာဒုက္ခချမ်းသာခြင်းကိုခံစားခြင်း။ဒုက္ခဝေဒနာဆိုတာကဆင်းရဲခြင်းကိုခံစားခြင်း။အဒုက္ခမဒုက္ခဆိုတာကဒုက္ခဒုက္ခတို့ရဲ့အလယ်သဘောလေးကိုခံစားခြင်းလို့ဒီလိုပြောအဓိပ္ပာယ်ရတယ်။ဒါမှမဟုတ်အဲ့ဒီဝေဒနာ၃မျိုးကိုလှည့်ရှုတရားမင်းကဒီလိုမဟုတ်ဘူးလားဟောအဲတရားမင်းကိုမြတ်စွာဘုရားကဒီတိုင်းဟုတ်လေတရားမင်းကအဲ့ဒီပွဲခင်းထဲမှာပင်လျင်အဲ့ဒီဝေဒနာကိုသူကရှုတာ
ဘာကိုရှုလိုက်လဲဝေဒနာကိုရှုလိုက်တဲ့အခါကျတော့ဝေဒနာကမိမိအခြားသူခန္ဓာမလားမိမိခန္ဓာမလားမိမိခန္ဓာမှာဖြစ်ပေါ်လာတဲ့ခန္ဓာတွေအဝိဇ္ဇာယဉ်ခံဥပါဒံကံကြောင့်ယုံနံပေါ်ပေါ်လာတဲ့ယုံနံနေတဲ့မှာရှေ့ဆက်ကအဆုံးကတခြားနာဝေဒနာလားအဲ့ဒီဝေဒနာကိုသူပေါ့ထားလဲဖြစ်ဖြစ်ရှိတာဒါဘုရားကထောတဲ့အတိုင်းသူလိုချင်တာကသူကဘေးကင်းမှုအန္တရာယ်ကင်းမှုရန်ရှင်းမှုကိုသူမကြခင်သူကသုတိစိတ်ကြပေးတော့မယ်ဆိုတော့ဒီပေးရမှာကိုသူကကြောက်တာကြောက်တဲ့အတွက်ကြောင့်ဘာဖြစ်လဲဘုရားကိုလှည့်ပတ်ပြီးတရားမေးပြီးလဲပြီးတော့ဒီဝေဒနာကိုအဲ့ဒီပွဲကင်းတဲ့မှာလည်းဘာဖြစ်လဲဖြစ်ဖြစ်ရှုလိုက်သလားမရှုလိုက်ဘူးရှုလဲရှုလိုက်ကောဝေဒနာကိုဝေဒနာမှန်းလဲပြီးလဲပြီးရောဗာဒိဋ္ဌိကွာသွားသက်ကာယဒိဋ္ဌိဗာဒိဋ္ဌိကွာမလဲအဲ့ဒီဝေဒနာတရားလေးရဲ့ပြက်တာကိုလည်းမြင်လဲမြင်ကောတခြားဒိဋ္ဌိစင်တာလားတတ္တရာဒိဋ္ဌိစင်တာဝေဒနာလေးရဲ့အပြက်ကိုမြင်လိုက်တော့ဗာဒိဋ္ဌိစင်မယ်ဟောပြက်ပြီးတခြားကြောင့်ပြက်တာလားဖြစ်လာလို့ပြက်တာလားဖြစ်တာကိုကောမသိဘူးလားဝေဒနာရဲ့ဖြစ်တာကိုလည်းသိလဲသိရောအုပ်စေတာဒိဋ္ဌိစင်ဘာဒိဋ္ဌိစင်းသွားမလဲ။ကျင်းအတ္တတ္တနဲ့ဥစ္စေတာအစွန်းကလည်းလွတ်သွားလဲသွားကောနောက်ကတခြားလားမဲ့လား။ဒါမှမဟုတ်ဝေဒနာကဖြစ်ပြက်။သိတာကဝေဒနာကဖြစ်ပြက်။သိတာကဒါမင်းဒီဝေဒနာဒီလဲတခြားသူခန္ဓာတခြားသူခန္ဓာမလားကိုယ်ခန္ဓာမှာပဲလား။ကိုယ်ခန္ဓာကိုပေါ်မှာနော်မျက်စိနာနာလျှာကိုယ်စိတ်ဒီဟူသောဒီမျက်စိနာနာလျှာကိုယ်စိတ်ဒီခန္ဓာဒီဝေဒနာသုံးပါးတွေဖြစ်သလားမဖြစ်ဘူးလား။မျက်စိကဖြစ်တော့ဥပေက္ခဝေဒနာမျက်စိမှာပါဝေဒနာလေဥပေက္ခဝေဒနာနားမှာဥပေက္ခနှာခေါင်းမှာဥပေက္ခရှားပေါ်မှာဥပေက္ခကိုယ်ပေါ်မှာဒုက္ခဝေဒနာဒုက္ခဝေဒနာကိုယ်ပေါ်မှာဒုက္ခဝေဒနာနဲ့ဒုက္ခဟောစာရွက်ကလေးရှိတယ်ညာဏပဋိညာစာရွက်ကလေးထဲမှာဝေဒနာနုပတ္တနာရှုပွားနည်းဆိုတာလေးရှိတယ်အဲ့ဒါလေးကြည့်ကံဝေဒနာနုပတ္တနာရှုပွားနည်းအရာဆိုဝေဒနာ नु ပတ္တနာရှုပွားနည်းအရာအရှုခံတရား32ပါးဆိုသည်မှာအရှုခံတရား32ပါးဆိုသည်မှာဥပေက္ခဝေဒနာမျက်လုံးမှပေါ်သည်ဥပေက္ခဝေဒနာနားမှပေါ်သည်ဥပေက္ခဝေဒနာနှာခေါင်းမှပေါ်သည်ဥပေက္ခဝေဒနာရှားမှပေါ်သည်ဒုက္ခဝေဒနာကိုမှပေါ်သည်ဒုက္ခဝေဒနာကိုမှပေါ်သည်ဒါအပြင်ကလာတဲ့ဧည့်သည်ငါ6ယောက်အပြင်ကလာတဲ့ဧည့်သည်ဝေဒနာ6ယောက်နောက်တစ်ခါမောမနတဝေဒနာစိတ်မှပေါ်သည်ဆိုဒောမနတဝေဒနာစိတ်မှပေါ်သည်ဥပေက္ခဝေဒနာစိတ်မှပေါ်သည်ဒါအတွင်းကလာတဲ့ဧည့်ဝေဒနာ3ယောက်အပြင်ကဝေဒနာလာတဲ့ဧည့်က6ယောက်အပြင်ကလာတဲ့ဝေဒနာက3ယောက်ဆိုတော့အတွင်းကလာတဲ့ဧည့်က3ယောက်ဆိုတော့ပေါင်းတော့6ယောက်နောက်တစ်ခါအိမ်ထဲက3ယောက်ရှိတယ်အဲ့ဒီအိမ်ထဲ3ယောက်ကဘယ်သူတွေလဲဆိုတော့အာယသမီးရေးစီးပွားရေးကစပြီးတော့အရရအဆင်ပြေနေတဲ့အခါမှာလေကိုရှူဆိုင်တဲ့အခါမှာပျော်ရွှင်စွာရှူမယ်ဆိုရင်အဲ့ဒါတခြားနဲ့ရှူလာလားသောမနတဝေဒနာလေလားနာယီသမီးရေးစီဝါရေးတွေကအစာထားပြီးတော့အရရအဆင်မပြေတဲ့အခါမှာဝင်လေထွက်လေကိုဘာဝေဒနာနဲ့ရှူနေတာလဲဆိုတော့ဒေါမနတဝေဒနာအမှုမဲ့အမှတ်မဲ့ဆိုရင်ဥပေက္ခဝေဒနာဒါဖြင့်ဒီတရားဒုက္ခဝေဒနာဒုက္ခဝေဒနာဒေါမနတဝေဒနာဒုက္ခဝေဒနာဒေါမနဒုက္ခဝေဒနာဥပေက္ခဝေဒနာဆိုတဲ့ဝေဒနာသုံးပါးကဝင်လေထွက်လေကိုဖြစ်စေတတ်သောစိတ်ကလေးမှရှင်တဲ့ဝေဒနာသုံးမျိုးဖြစ်တဲ့အတွက်ကြောင့်သူတို့ဟာအိမ်တဲ့ဝေဒနာ၃ယောက်လို့သူဆိုတာအိမ်တဲ့ဝေဒနာဘယ်နှယောက်လဲ3ယောက်ဧည့်သည်က9ယောက်အိမ်ငယ်က3ယောက်အပြင်ကဧည့်သည်က6ယောက်အတွင်းကဧည့်သည်က3ယောက်ဆိုတော့9ယောက်အိမ်ငယ်က3ယောက်ဆိုတော့12ယောက်အဲ့ဒါဥပေက္ခဝေဒနာရှုပွားနည်းအဲ့ဒါဒီဥပေက္ခဝေဒနာရှုပွားနည်းအရာတရားမင်းကြီးကမိမိရဲ့ခန္ဓာကိုယ်ပေါ်မှာမျက်စိမှလည်းဘာဝေဒနာဖြစ်တယ်ဥပေက္ခဝေဒနာနားမှာဥပေက္ခဝေဒနာနှာခေါင်းမှာရှားပေါ်မှာကိုယ်ပေါ်မှာဒုက္ခဝေဒနာကိုယ်ပေါ်မှာဒုက္ခဝေဒနာနှစ်မျိုးစိတ်ထဲမှာသောမနတဝေဒနာစိတ်ထဲမှာဒေါမနတဝေဒနာစိတ်ထဲမှာဥပေက္ခဝေဒနာအဲ့ဒီဝေဒနာလေးတွေပေါ်လာတိုင်းပေါ်လာတိုင်းသူကပါဖြစ်တယ်နောက်ကနေမဉဏ်နဲ့မရှုဘူးလားရှုလားရှုတယ်ရှုတဲ့ဉာဏ်ကလည်းတခြားမှလားသူ့တဏ္ဍာန်အမယ်လားဒါဖြင့်သူရှုနေတဲ့ဝေဒနာတွေအရှုခံတရားတွေကဘယ်မှာလဲမျက်စိနားနှာခေါင်းလျှာကိုယ်စိတ်ဖြစ်တဲ့နေရာဌာနဘယ်နှဌာနလဲ
6ฐานะဒါဖြင့်အဲ့ဒီ6ဌာနမှာဖြစ်နေတဲ့တရားတွေကို तू ကတရားထိုင်ပြီးတော့ရှုနေသလားမရှုဘူးလားရှုတဲ့အခါမှာတတိထဝိရိယဆိုင်ပြီးပညာနဲ့ရှုနေရတဲ့အတွေ့အကြောင်းဒီစီရှုနေတဲ့ရှုဉဏ်လေးဟာလေတခြားမှာပဲလား तू မနှောမှာပဲလားတခြားမှာလားမနှောမှာလားဒါဖြင့်အရှုခံတရားတွေကခန္ဓာကိုယ်တစ်ခုလုံးပေါ်မှာပညာတွေမှာလဲမျက်စိနားနှာခေါင်းလျှာကိုယ်စိတ်အရှုခံဝေဒနာတွေကမျက်စိနားနာလျှာကိုယ်စိတ်တခြားသူတဏ္ဍာမှာပဲလားကိုယ်တဏ္ဍာရှုနေတဲ့အရှုဉာဏ်လေးရလဲဗမာလဲမနှောပါသူများတဏ္ဍာလားကိုယ်တဏ္ဍာဒါဖြင့်ကိုယ်တဏ္ဍာမှာတဲ့မျက်စိနားနာလျှာကိုယ်စိတ်တွေမှာဖြစ်ပေါ်နေတဲ့ဝေဒနာ၃မျိုးကိုမနှောမှရှိနေတဲ့တတိထဝိရိယစိုက်ပြီးတော့ရှုမှတ်ပွားများနေတဲ့အရှုဉာဏ်လေးဖြင့်သူပေါ်ထလာလဲရှုတာဒါဖြင့်ခန္ဓာအရင်အပြင်ဖက်ရောက်သေးလားတခြားမှာပဲလားအတွင်းမှာပဲလားမြင်မျက်စိနားနာလျှာကိုယ်စိတ်တွေမှာဖြစ်ပေါ်လာတဲ့ဝေဒနာလဲတခြားမှာလားကိုယ်တဏ္ဍာလားအဲ့ဒီဝေဒနာတွေဟာဗမာလဲဒီဝေဒနာတွေကိုသိနေတယ်ဆိုတဲ့သိစိတ်ကလေးကလည်းဗမာလဲမနှောပါသိစိတ်ကလေးကလည်းမနှောပါဒါဖြင့်အရှုခံတွေကဝေဒနာအရှုခံတွေကဝေဒနာရှုနေတာလေးကရှုနေတဲ့ဝရှုနေတဲ့စိတ်ကလေးကအရှုဉာဏ်ရှုနေတဲ့စိတ်ကလေးကအဲ့ဒီအရှုဉာဏ်လေးဟာတခြားကစိတ်ဟာဘာနဲ့ရှုတာလဲစိတ်နဲ့ရှုဘယ်ဘယ်ရစိတ်လဲမနှောမှရှိတဲ့စိတ်အဲအဲ့လိုရှုနေရင်ရှုနေရင်ညာနေပြီးတော့ရှေ့ကဝေဒနာကိုလည်းအရှုခံဝေဒနာကိုလည်းသူဝေဒနာကိုဝေဒနာမှမသိဘူးလားပြီးတော့ဗန္ဒိဋ္ဌိပြုတ်သွားသက္ကာယဒိဋ္ဌိဝေဒနာကိုဝေဒနာမှသိတော့ဗန္ဒိဋ္ဌိပြုတ်အဲဝေဒနာရဲ့ဖြစ်တာကိုလည်းမြင်လဲမြင်တော့ဥစ္စေတာဒိဋ္ဌိပြတ်သွားတာမြင်တော့သန္တနာဒိဋ္ဌိဆိုတော့ဒိဋ္ဌိ၃မျိုးဆင်းမသွားဘူးလားဒါဖြင့်သန္တနာဇုံနဲ့ဥစ္စေတာဇုံကလွတ်သွားတဲ့အတွေ့အကြုံအဲ့ဒီတရားမင်းကြီးရဲ့ရှုဉာဏ်ဆိုတဲ့စိတ်ကလေးဟာတခြားလားမဲ့လားရှေးကဖြစ်ပြဲနောက်ကမဲ့ရှေးကဖြစ်ပြဲကိုမြင်လဲမြင်လိုက်တော့နောက်ကရှုနေတဲ့အရှုဉာဏ်စိတ်ကလေးဟာနာမည်ဘယ်လိုရသွားမဲ့ဘယ်လိုနာမည်ရသွားလဲစောစောတုန်းကတခြားလားစိတ်လားအဲ့ဒီစိတ်ကလေးဟာဘယ်သူတွေလဲတတိထာဝိရိယဆိုင်ပညာနဲ့ရှုလို့ဆိုတဲ့အတွက်ကြောင့်တတိတမာတိပညာကတမာတိမဲ့ခင်တတိတမာတိပညာကသမารိမဲ့ခင်တတိသမာရိပြေသမာဝါယမသမာတတိသမာသမာရိဆိုတဲ့တတိသမာရိကဘာလဲတတိဝိရိယသမာရိကသမာရိမဲ့ခင်ရှေ့ရှုံ့ကခန္ဓာရဲ့ဖြစ်ချင်းပြချင်းကိုမြင်နေတဲ့သမာဒိဋ္ဌိနဲ့သမာသင်္ကပ္ပကပညာမဲ့ခင်မဲ့ခင်ဘယ်နှပါလဲအဲ့ဒီမဲ့ခင်တရား၅ပါးလဲပေါင်းလိုက်ပေါင်းလိုက်ကိုရှေ့ကဖြစ်ပြက်ကိုမြင်လိုက်တဲ့အချိန်မှာမိမိရဲ့နှလုံးသားထဲမှာရှိတဲ့အရင်တော့ရှိတာတခြားလားစိတ်လားအဲ့ဒီစိတ်ကလေးကိုခုနာမည်ကဘယ်လိုတတ်လိုက်လဲမက်စိတ်ကိုနာမည်ကဘယ်လိုတတ်လိုက်လဲအဲမက်ဘာဖြစ်သွားလဲမက်မက်ဖြစ်သွားတယ်ဘာဖြစ်သွားလဲဒါဖြင့်အဲ့ဒီမက်ကလေးဟာဘယ်ကိုယ်တဏ္ဏကိုရှားကြည့်တာမျက်စိထဲမှာရှိလို့လားနားထဲမှာလည်းမရှိဘူးနှာခေါင်းမှာလည်းမရှိဘူးရှားပေါ်မှာလည်းမရှိဘူးကိုယ်ပေါ်မှာလည်းမရှိဘူးရှိရလားစိတ်ထဲမှာရောမရှိဘူးစိတ်ထဲမှာစိတ်ပဲရှိတယ်စောစောတုန်းကတရားတိုင်တယ်ခုတရားတိုင်မှာဖြစ်ကြတဲ့မိမိတို့တို့ရာဆိုတခြားရှိတာလားစိတ်ပဲလားဒါဖြင့်ခုတော့ရှေးကဖြစ်ပြက်နောက်ကမဲ့နေလေရှေးကဖြစ်ပြက်ကိုလည်းမြင်တဲ့အပညာလေးလည်းဖြစ်လဲဖြစ်ကောသန္တရဥစေတာဇုံကလွတ်သွားတဲ့ဒီကြောင့်မေစီမပရိပဒါလည်းဖြစ်ကောအဲ့ဒီစိတ်ကလေးကဘယ်လိုနာမည်ရသွားမဲ့မဲ့ညာမဲ့ဆိုတဲ့နာမည်ရသွားဘယ်ကနေရလဲအဲဒါဖြင့်ရှုွက်ကလေးကိုရှုခွင့်ရှုွက်ကလေးကိုကြည့်လိုက်တော့ကိုယ်တဏ္ဏရှိနေတဲ့ဝေဒနာ၃ပါးကတခြားလားဖြစ်ပြက်လားအဲ့ဒီဝေဒနာကိုဝေဒနာမှန်ပြီးတော့ဗာဒိဋ္ဌိကွာသွားတက္ကာယဒိဋ္ဌိဝေဒနာရဲ့ဖြစ်တာကိုပြီးတော့ဥစေတာဒိဋ္ဌိပြက်တာကိုမြင်တော့သန္တရာဒိဋ္ဌိဆိုသန္တရာဇုံနဲ့ဥစေရာဇုံကလွတ်လဲလွတ်လိုက်ကောအဲ့ဒီအပိညာလေးဒီတခြားလားမဲ့လားဒါကြောင့်မိုးကိုဆရာတော်ဘုရားကြီးကရှေ့ကဖြစ်ပြဲနောက်ကမဲ့နောက်ကဘာဖြစ်သွားလဲမဲ့ဝေဒနာဖြစ်ပြီးပြက်တာကအနိစ္စသိတာကမဲ့ကဆိုတော့သိတဲ့အပိညာလေးဟာတမာတိမဲ့ခင်သုံးပါပညာမဲ့ခင်နှစ်ပါးပေါင်းလဲပေါင်းလဲကောတခြားလားမဲ့လားဒါဖြင့်ဒီမဲ့ဟာအလိုလိုဘယ်ကနေရောက်လာတာလဲလို့ဒီလိုမမေ့ရဘူးလားဘယ်အနေရောက်လာတာလဲဆိုတော့ရှင်းရဖြစ်ပြက်ကိုမြင်လို့တတ္တရနဲ့ဥစေတာဆုံးလွတ်သွားတဲ့ခါကျမှဘာနာမည်ရကြလဲမဲ့ဒါဖြင့်အဲ့ဒီမဲ့ဟာဘယ်အနေလာတာလဲဆိုတော့အစအဦးဆုံးကပရိစ္ဆာသမုပ္ပါပိစုံပံကာလမှာထိတ်ဆုံးကခေါင်းဆောင်နေတာဒီဘသူလဲဝိညာဉ်ဝိညာဉ်ဆိုတာဒီတခြားလားစိတ်လားဒါဖြင့်ဒီမဲ့ကလေးစိတ်ဟာသူများတဏ္ဍာမှာလားကိုယ်တဏ္ဍာမှာလားဝိညာဉ်နဲ့ယုတ်တလားယနာဖတ်တာဝေဒနာဆိုတာကမိမိရရှိထားတဲ့ခန္ဓာ၅ပါးမရှိဘူးလားအဲ့ဒီခန္ဓာ၅ပါးနဲ့ကုမျက်စိနာနာလျှာကိုယ်စိတ်တွေမှာပေါ်နေတာကတခြားလားဝေဒနာလားဝေဒနာနော်ဒီဝိညာဉ်ထဲမှာစိတ်မစိတ်မဟုတ်ဘူးလားအဲ့စိတ်ကလေးထဲမှာတတိတမာတိပညာနဲ့စိတ်ထဲမှာကန်လဲကန်လိုက်ကောအဲ့ဒီတတိတမာတိပညာကတ်ထားတဲ့စိတ်ကလေးကတခြားဖြစ်သွားတယ်လားမဲ့ဖြစ်သွားတာ
ဒါဖြင့်ဒီမက်ဟာဘယ်ကနေထွက်လာတာလဲလို့မေးရင်စိတ်ထဲကထွက်လာတာဘယ်ကနေထွက်လာအင်းစိတ်ထဲကထွက်လာစိတ်ထဲကနေပြီးတော့ထွက်လာတာဒါဘယ်လိုလုပ်လို့ထွက်လာတာလဲတတိသမာဓိသမာဓိမဲ့ခင်က3ပါပညာမဲ့ခင်က2ပါသမာဓိမဲ့ခင်ကပညာမဲ့ခင်က2ပါအဲ့ဒီ2ပါပေါင်းတော့တခြားက5ပါလားအဲ့ဒီ5ပါဒီတခြားညာလားဝိပဿနာညာလားဒါဖြင့်ဒီစိတ်ကလေးဟာဒီ၅ပါးလဲပေါင်းလဲပေါင်းလဲကောတခြားဉာဏ်ဖြစ်သွားတာလားဝိပဿနာဉာဏ်ဖြစ်သွားတာလားဝိပဿနာဉာဏ်ဆိုရင်တခြားရဲ့ဖြစ်ပျက်ကိုမြင်နေတာလားဝေဒနာရဲ့ဖြစ်ပျက်ကိုလားဝေဒနာရဲ့ဖြစ်ပျက်ကိုမြင်လဲမြင်လိုက်ကောခုနကတုန်းကသမာဓိမဲ့ခင်၃ပါးပညာမဲ့ခင်၂ပါးဆိုတော့ဝိပဿနာဉာဏ်လေးဟာဝေဒနာရဲ့ဖြစ်ပျက်ကိုမြင်လဲမြင်ကောတဏ္ဍာဥစ္စေတာနဲ့အဆုံးကလွတ်မသွားဘူးလားလွတ်လဲလွတ်လိုက်ကောတခြားလားမဲ့တယ်လားဘာမဲ့လဲဝိပဿနာမဲ့ဘာမဲ့လဲဒီတော့ကဝိပဿနာဉာဏ်ဘာဉာဏ်လဲအဲဒီဝိပဿနာဉာဏ်လေးကဖြစ်ဖြစ်မြင်ပြီးလဲမြင်လဲမြင်လိုက်ကောတခြားဖြစ်သွားတာလားမဲ့ဖြစ်သွားတာလားဘာမဲ့လဲဝိပဿနာမဲ့ဝိပဿနာမဲ့လဲဖြစ်လဲဖြစ်ကောရှိကဝေဒနာကဖြစ်ပြီးတော့ပြက်တယ်မဖြစ်ဘူးလားဖြစ်ပြီးတော့နောက်ခါနောက်ကမဲ့ဉာဏ်လေးကတခြားလားအပြက်ကိုမြင်လိုက်တာလားအပြက်ကိုမြင်လဲမြင်ကောရှိကဝေဒနာကဖြစ်ပြီးပြက်တာကဝေဒနာဏိဒေါတာဝေဒနာချုပ်မသွားဘူးလားထုတ်သွားလဲသွားကောဝေဒနာနိရောဓာနောက်ကမဲ့ညာပေါ်မလာဘူးလားတခြားရဲ့နောင်နာမှလားဝေဒနာရဲ့နောင်နာမှလားမဲ့ညာလည်းပေါ်လဲပေါ်လာကောနောက်ကတဏှာလာနိုင်လေလားဒါကြောင့်မို့လို့ဘုရားကဝေဒနာနိရောဓာဝေဒနာနိရောဓာတဏှာနိရောဓောပါတယ်လေဝေဒနာနိရောဓာတဏှာနိရောဓောဝေဒနာချုပ်လဲချုပ်ကောဝေဒနာရဲ့အပြည့်ရဲ့နောက်မှာမဲ့ညာလေးလည်းပေါ်လဲပေါ်လိုက်ကောဒီတဏှာဟာဘာဖြစ်သွားနိရောဓာဖြစ်သွားတဏှာဘာဖြစ်သွားလဲတဏှာဏိရောဓောတိတဏှာဏိရောဓောဆိုတာကမေခောဝေဒနာရဲ့နောက်နာမှာမဲ့ပေါ်လာတာဝေဒနာဏိရောဓာဆိုတာကဝေဒတဏှာဏိရောဓာဆိုတာကဝေဒနာရဲ့နောက်နာမှာဘာပေါ်လာမဲ့ပေါ်လာတဲ့အတွက်ကြောင့်နောက်ကတဏှာပေါ်လာခွင့်ရသေးလားရပေါ်လာခွင့်မရတော့အပြင်တဏှာချုပ်မသွားဘူးလားဒါကြောင့်မို့လို့ဘယ်လိုလာမလဲဝေဒနာဏိရောဓာတဏှာဏိရောဓောဝေဒနာချုပ်တဲ့အတွက်ကြောင့်တဏှာမချုပ်ဘူးလားသို့ဝင်ဒါအလကားတက်တက်ချုပ်ပါမလားဘသူပေါ်လာလို့လဲမက်ကတခြားလားဝိပဿနာဉာဏ်လားဝိပဿနာဉာဏ်ဒီတခြားထဲကပထွက်လာတာလားစိတ်ထဲကစိတ်ထဲကနေပြီးတော့တတိသမารိပညာတွေကလည်းကလည်းကဝိပဿနာဉာဏ်ဖြစ်အဲ့ဒီဝိပဿနာဉာဏ်ဖြစ်ပြီးတော့ရှိကဝေဒနာရဲ့ဖြစ်ပျက်ကိုလည်းမြင်လဲမြင်ကောဒီဝိပဿနာဉာဏ်လေးဒီမက်ဆိုတဲ့အမြင်ရမသွားဘူးလားရသွားလဲသွားကောဝေဒနာကဖြစ်ပြီးတော့ပြက်သွားတာဒီတခြားလားဝေဒနာဏိတော်တာလားအဲနောက်ကမက်ဉာဏ်လေးပေါ်လဲပေါ်လဲကောတဏှာပေါ်လာခွင့်ရသေးလားပေါ်လာခွင့်မရတော့အဖြစ်တဏှာပရိစ္ဆာသမုပ္ပါဒ်မှာနောက်ဆက်ကဲအစတဏှာချုပ်မသွားဘူးလားရမလို့ဝေဒနာနိရောဓာတဏှာနိရောဓောတဏှာနိရောဓောဖြစ်တယ်ဆိုတာဘာဖြစ်တာလဲဆိုတော့နောက်ကမဉ္ဉဏ်လေးပေါ်လာတာလို့ပြောတာဝေဒနာရဲ့နောက်နောက်မှာဘယ်သူပေါ်လာတာလဲအဲအဲ့ဒီမဉ္ဉဏ်လေးပေါ်လာတာကတခြားကဝေဒနာနိရောဓာတဏှာနိရောဓောလားတဏှာနိရောဓောဒီတဏှာနိရောဓောဆိုတာကတခြားပေါ်လာလားမဲ့ပေါ်လာလားတဏှာနိရောဓောဆိုတာဘာပေါ်လာတာလဲဒါဖြင့်ဝေဒနာဏိရောဓာတဏှာဏိရောဓောလည်းဖြစ်လည်းဖြစ်ကောပရိစ္ဆာသမုပ္ပါဘာဖြစ်သွားလဲပရိစ္ဆာသမုပ္ပါကနေပြီးတော့ထွက်သွားပရိစ္ဆာသမုပ္ပါကနေဘယ်နေရာကထွက်တယ်လဲဆိုတော့ဝေဒနာနဲ့တဏှာကြားကထွက်သည်ဘယ်ကနေထွက်ဘာလုတ်ပြီးထွက်သွားတာလဲဆိုတော့ဖြန့်ပြီးထွက်သွားတာဝေဒနာနဲ့တဏှာကြားကဘာလုတ်ပြီးထွက်သွားတာဘာနဲ့ဖြန့်တယ်လဲဆိုတော့ဉာဏ်နဲ့ဘာနဲ့လဲဒီမှာတခြားဉာဏ်လားဝိပဿနာဉာဏ်လားဝိပဿနာဉာဏ်နဲ့မဖြတ်ဘူးလားဖြတ်လိုက်လားတခြားကိုဖြတ်တာလားအစကိုဖြတ်တာလားအစကိုဖြတ်ပြီးတော့ဝိပဿနာဉာဏ်ဖြင့်ထွက်သွားတာကထွက်သွားလဲသွားကောဝေဒနာဏိရောဓောတိအတဏှာဏိရောဓောတိမေကောဘယ်နာမည်နဲ့ထွက်သွားတာမဲတဏှာဏိရောဓောဆိုတာတခြားလားမဲ့လားတဏှာဏိရောဓောတဏှာချုပ်တယ်ဆိုတာအဲ့ဒါမဲ့ပေါ်တာဟေးလို့ဆိုလဲဆိုကောဘယ်နာမည်နဲ့ထွက်သွားတယ်လဲဆိုတော့မဲ့ဆိုတဲ့နာမည်နဲ့ထွက်သွားဘယ်နာမည်နဲ့လဲဩမဲ့ဘယ်နာမည်လဲရိုးရိုးစိတ်ဟုတ်သေးလားတခြားစိတ်ကတခြားမှာလားကိုယ်တဏ္ဏမှာအဲ့ဒီစိတ်ကလေးကနေယူရတဲ့ဝေဒနာရဲ့ဖြစ်ပျက်ကိုရှုနေတဲ့အခါကျတော့ဝေဒနာရဲ့ဖြစ်ပျက်ကိုမြင်နေတဲ့အချိန်ကမှတခြားလားဝိပဿနာဉာဏ်လားတတိသမารိပညာတွေလည်းပါလာဟောစိတ်ကလေးကဘာဖြစ်သွားလဲဝိပဿနာဉာဏ်ဘာဉာဏ်ဖြစ်သွားအဲ့ဝိပဿနာဉာဏ်ဖြစ်ရင်တခြားမြင်မှာလားဖြစ်ပျက်မြင်ရမှာလားဖြစ်တာကိုမြင်တော့ဥစ္စေတာဒိဋ္ဌိစင်သည်ဖြစ်တာကိုသိတော့ဥစ္စေတာဒိဋ္ဌိစင်သည်ပြက်တာကိုမြင်တော့တဏ္ဍရာဒိဋ္ဌိစင်သည်တတ္တရနဲ့ဥစ္စေတာဈာကဒီဝိပဿနာဉာဏ်လေးကထွက်လိုက်တဲ့အတွေ့အကြုံထွက်မသွားဘူးလား
ထွက်လဲထွက်လိုက်ကောဝေဒနာနိရောဓတဏှာနိရောဓောဝေဒနာနိရောဓတဏှာနိရောဓောဆိုတာကတခြားထွက်လန်းလားပရိစ္ဆသမုပ္ပန်ထွက်လန်းလားမေပရိစ္ဆသမုပ္ပန်တာထွက်သွားပြီတဲ့ဘယ်လိုဖြစ်ရင်ထွက်တယ်လဲဝေဒနာနိရောဓတဏှာနိရောဓောဖြစ်ရင်ထွက်မလားမထွက်ဘူးလားအေးထွက်လိုက်ပြီဆိုတဲ့ကြောင့်ဒီမှာဝေဒနာနိရောဓတဏှာနိရောဓောဘာလို့ဖြစ်သွားတာလဲဆိုတော့တဏှာနိရောဓောဒီတဏှာနိရောဓောဆိုတာကမက်ခောမက်ပေါ်တာတဏှာနိရောဓောကဘာဖြစ်လို့လဲမက်ပေါ်တာတဏှာနိရောဓောဆိုတာဘာလဲမက်ပေါ်တာတဲ့ဘာပေါ်တာလဲဒါဖြင့်ဒီမက်ကလေးဟာဘယ်နည်းအနေပေါ်လာလဲဆိုတော့ဝေဒနာနဲ့တဏှာကြားကပို့ထွက်လာတာဝေဒနာနဲ့တဏှာကြားကနေထွက်မလာဘူးလားဝေဒနာနဲ့တဏှာကြားကနေဝေဒနာနဲ့တဏှာကြားကနေပြီးတော့ဒီမက်ကလေးဟာပေါ်မလာဘူးလားဒါဖြင့်အဲ့ဒီမက်ကလေးဟာဘယ်ရလာတာလဲလို့မေးတော့ဝิญဉ်နဲ့ဝิญဉ်ဆိုတာတခြားလားစိတ်လားစိတ်ပါဗျာဒီမက်ကလေးဟာဘယ်ကနေထွက်လာစိတ်ကနေထွက်လာဝิญဉ်ကနေထွက်လာဘယ်ကနေထွက်လာလဲဝิญဉာဏ်นี่ถั่วลาดาถั่วลาပြီးတော့ပြီးถั่วลาပြီးแล้วပြီးတော့ဘာလုပ်သွားလဲဆိုတော့ဖြတ်ပြီးတော့ถั่วသွားဖြတ်ပြီးတော့ဘယ်ဘာနဲ့ဘာကိုဖြတ်တာလဲเวทนาเนี่ยตนาจาကအစတ်ကိုဖြတ်တာเวทนาเนี่ยตนาจาကအစတ်ကိုဖြတ်တာဘာနဲ့ဖြတ်လဲညာเนี่ยညာเนี่ยဖြတ်တော့ကဝိပဿနာညာညာเนี่ยဖြတ်တော့ကအဲ့ဒီဝိပဿနာညာဖြစ်မှာညာเนี่ยဖြတ်ပြီးလဲပြီးတော့မဲ့ဆိုတဲ့အမည်နဲ့သူဘာဖြစ်သွားတာถั่วသွားတာမဲ့ဆိုတဲ့အမည်နဲ့เออถั่วตัวได้แม้ဆိုได้အမိနဲ့ထွက်လိုက်တဲ့အချိန်ခါလေးမှာမဉဏ်ကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကအရိယောထင်ကြီးကောမင်ကောအရိယောမြတ်သောဝါဖြူစင်းသောအထင်ကြီးကောအင်္ဂါ၈ပါးနှင့်ပြည့်စုံသောမေကောမဉဏ်အင်္ဂါ၈ပါးနှင့်ပြည့်စုံတဲ့ဖြူစင်းနေတဲ့မဉဏ်အရိယောမြတ်သောဝါဖြူစင်းသောမြတ်သောဆိုတာကသောတာပန်တကားတဲ့သောတာပတိမေတကားရာဂာမိမေအနာဂာမိမေအရဟတမေဆိုတဲ့မဉဏ်၄ပါးကိုဘာလို့ပြောမလဲမြတ်တော်လို့ဒီလိုပြောတာဘာလို့ပြောမလဲမိမိတို့ကုထုဇဉ်ပုဂ္ဂိုလ်ရဲ့တဏ္ဍာမှာဖြစ်ပေါ်လာတဲ့မေမျိုးကြတော့သောတာပန်တကားသောတာပတိမေတကားရာဂာမိမေအနာဂာမိမေအရဟတမေဟုတ်ရဲ့လားဟုတ်ပါဘူးမဟုတ်သေးဘူးဘာမဲ့လဲဝိပဿနာမေဒါဖြင့်ဝိပဿနာမေကလေးတစ်ချက်ပေါ်လိုက်တဲ့အချိန်မှာသတ္တနနဲ့ဥစေတာအစွန်းကလွတ်မနေဘူးလားနောက်ကတဏှာရောမသေးဘူးလားဒါဖြင့်ဝိပဿနာဉာဏ်ခဏလေးမှာသောကိလေသာတွေလည်းပြေးနေတယ်ကိလေသာတွေလည်းတရင်ကပြေးနေတယ်သန္တရာဥစေတာကလည်းလွတ်မနေဘူးလားဒါဖြင့်ကိလေသာဆိုတာကဘာလဲညင်နွမ်းစေတတ်တာကိလေသာညင်နွမ်းစေတတ်တာကိလေသာပူပန်စေတတ်တာကိလေသာဆင်းရဲစေတတ်တာကိလေသာအဲ့ဒီကိလေသာပြေးမနေဘူးလားဒါဖြင့်စိတ်ကိုညင်နွမ်းအောင်လုပ်ပေးတယ်စိတ်ကိုဆင်းရဲအောင်စိတ်ကိုပူပန်အောင်လုပ်ပေးနေတယ်ကိလေသာတွေလည်းဆင်းလဲဆင်းသွားကောစိတ်ကလေးကဘာဖြစ်သွားဖြူစင်းသွားစိတ်ကလေးကဒါကြောင့်အရိယောဉာဏ်သောဉာဏ်သောဆိုတာကသောတ္တပတ္တိမေဉာဏ်တက္ကဂါမိမေဉာဏ်နာဂါမိမေဉာဏ်သတ္တမေဉာဏ်ကိုဘာလို့ပြောလဲမြတ်သောမြတ်တဲ့ဉာဏ်လို့မပြောဘူးလားဒါဖြင့်ဒီမှာပုထုဇဉ်ပုဂ္ဂိုလ်ရဲ့တဏ္ဍာမှာသောတ္တပတ္တိမေဉာဏ်တက္ကဂါမိမေဉာဏ်နာဂါမိညေမေဉာဏ်မဟုတ်သေးတဲ့အတွက်ကြောင့်ဝိပဿနာဉာဏ်ခဏလေးမှာပူပန်စေတတ်တဲ့ကိလေသာဆင်းရဲစေတတ်တဲ့ကိလေသာညင်ွမ်းစေတတ်တဲ့ကိလေသာတွေကိုပယ်တတ်လိုက်တဲ့အတွက်ကြောင့်ဒီစိတ်စဉ်လေးဟာညာလေးဟာဘာဖြစ်သွားဖြူစင်းသွားဘာဖြစ်သွားလဲဒါကြောင့်မို့လို့အရိယောမြတ်သောဝါဖြူစင်းသောမြတ်သောဆိုရင်တခြားလားအရိယပုဂ္ဂိုလ်လားဖြူစင်းသောဆိုရင်ပုထုဇဉ်ပုဂ္ဂိုလ်ဖြူစင်းသောဆိုရင်ပုထုဇဉ်ပုဂ္ဂိုလ်ပုထုဇဉ်ပုဂ္ဂိုလ်သောတာပန်ပုဂ္ဂိုလ်ရဲ့မဟုတ်သေးတဲ့ကလျာဏပုထုဇဉ်ပုဂ္ဂိုလ်ရဲ့တဏ္ဍာမှာဖြစ်ပေါ်လာတယ်ဆိုတော့အဲ့ဒီမဉဏ်လေးကဖြူစင်းတဲ့ဉာဏ်မဉဏ်လေးကဘာဖြစ်လဲဖြူစင်းတဲ့ကိလေသာတွေကသေးအသေးတတ်ထားတဲ့အတွက်ကြောင့်တရင်ကတတ်ထားတဲ့ကြောင့်ဖြူစင်းပြီးတော့မနေဘူးလားဖြူစင်းပြီးတော့နေတဲ့အတွက်ကြောင့်ဒီမဉဏ်လေးထဲမှာကိလေသာတွေဝင်ရောက်ပြီးတော့မကတ်နိုင်တဲ့အတွက်ကြောင့်ဖြူစင်းနေတဲ့မဉဏ်လေးရှိနေတဲ့ပုဂ္ဂိုလ်ကိုတခြားလို့ပြောတာလားအရိယာတယ်လားပါတယ်လေစိတ်ထဲကိလေသာတွေကိုတရင်ကငြိမ့်တတ်လို့ဖြူစင်းနေရင်သူကတခြားလားအရိယာလားသောတာပတိမေဉ္ဇဉ်ကြတော့မြင့်မြတ်နေတဲ့အတွက်ကြောင့်တခြားလားအရိယာလားသကာရဂါမိအနာဂါမိအရဟတမေဉ္ဇဉ်ပိုင်ရှင်ဖြစ်ပါလေဆိုတဲ့ပုဂ္ဂိုလ်တွေကြတော့သာဝရဖြူစင်းနေတဲ့အတွက်ကြောင့်ဘာလို့ပြောမလဲအရိယာပုထုရှင်ပုဂ္ဂိုလ်ကြတော့တရင်ကပင်သတ်တို့စိတ်စင်းလေးဖြူနေတဲ့အတွက်ကြောင့်သူ့ကိုဘာလို့ပြောမလဲအရိယာဒါကြောင့်မလို့အရိယောမြန်တော့ဝါဖြူစင်းတော့လို့မပြောရဘူးလားပြောရလားဒါကြောင့်မလို့ဒါအရိယာတဲ့ဝိပဿနာဉာဏ်ခဏမှာကိလေသာခံပိန်နေပင်သတ်ထားတဲ့အတွက်ကြောင့်ဖြူစင်းနေတဲ့အတွက်ကြောင့်တခြားလားအရိယာလားအဲ့ဒီအရိယာဆိုတာဒီတခြားပြောတာလားမဲ့လားမဲ့ပါဘူးဒါမင်းအဲ့ဒီအရိယာမဲ့လို့ခေါ်တဲ့ဒီမဲ့ညာလေးလဲပေါ်လဲပေါ်လာကောဝေဒနာရဲ့ဖြစ်ပျက်ကိုမြင်သလားမမြင်ဘူးလားဝေဒနာဖြစ်ပျက်ကဘာသစ္စာသူဘာဘူးမြင်သွားလဲဒုက္ခသစ္စာဘူးမြင်သွားလဲဒုက္ခဘူးမြင်မသွားဘူးလားဒါမင်းခန္ဓာပေါ်ကြီးလိုက်တိုင်းကြီးလိုက်တိုင်းဘယ်ခန္ဓာတွေပဲလာလာဖြစ်ပြီးတော့ပြည့်ဖြစ်ပြီးတော့
ဖြစ်ပြီးတော့ပြည့်တဲ့ခန္ဓာလေးကြီးနဲ့ဖြစ်တဲ့အတွက်ကြောင့်ဖြစ်တာလည်းတခြားလားဒုက္ခလားပြည့်တာလည်းဒုက္ခဖြစ်ဒုက္ခနဲ့ပြည့်ဒုက္ခကြီးတဲ့ရှိတယ်ဖြစ်ဒုက္ခနဲ့ပြည့်ဒုက္ခမှာတခြားမရှိဘူးရေလို့စိတ်စဉ်ဉာဏ်ကဆုံးဖြတ်ချက်ချနိုင်လဲနိုင်ပေါ့တခြားမြင်သွားတယ်လားအမှန်မြင်သွားတယ်အမှန်မြင်အမှန်ကတခြားလားသစ္စာလားအဲခန္ဓာရှိကဖြစ်ပြီးပြည့်တဲ့အတွက်ကြောင့်တခြားလားဒုက္ခလားဒုက္ခနဲ့သစ္စာပေါင်းအဲ့ဒီဒုက္ခသစ္စာလို့ခေါ်တဲ့အမှန်တရားကြီးကိုမြင်မသွားဘူးလားမြင်တာကတခြားနဲ့မြင်တာလားဉာဏ်နဲ့မြင်တာအဲအမှန်အတိုင်းကိုပြည့်ပြည့်ဒုက္ခသစ္စာတရားကြီးရဲ့အပေါ်မှာဖုံးအုပ်ထားတဲ့အဝိဇ္ဇာမှောင်ကြီးကဘာဖြစ်သွားလဲလင်းမသွားဘူးလားအဝိဇ္ဇာမှောင်ကြီးလင်းမသွားဘူးလားဒါကြောင့်မို့လို့ပြည့်ပြည့်ကိုရှုမှန်းနေတဲ့ယောဂီပုဂ္ဂိုလ်ရဲ့တဏ္ဍာမှာဖြစ်တာလဲဒုက္ခပြက်တာလဲဒုက္ခဒုက္ခမှတပါတခြားမရှိဘူးရဲ့လို့အမှန်တိုင်းမြင်လိုက်တဲ့ချိန်ခါလေးမှာဆက်ကုန်ဥဒ္ဒံပါတိညာဏံဥဒ္ဒံပါတိပညာဥဒ္ဒပါတိဝိဇ္ဇာဥဒ္ဒပါတိအာလောကောဥဒ္ဒပါတိသစ္စာကိုသိပါတဲ့သစ္စာဉာဏ်ဘောမလားဘူးလားဘာဉာဏ်လဲသစ္စာဉာဏ်ဘာဉာဏ်ဘောလားလဲဖြစ်ပျက်ရှုနေရကနေသူဉာဏ်ကဘယ်လိုမြင်လို့လဲဒုက္ခဖြစ်ဒုက္ခပြည့်ဒုက္ခဖြစ်ဒုက္ခမှပြည့်ဒုက္ခမှတပါတခြားမရှိဘူးလို့ဆုံးပြတ်ချက်ချလိုက်နိုင်ရင်တခြားဉာဏ်လားသစ္စာဉာဏ်လားအဲ့ဒီသစ္စာဉာဏ်လဲနှလုံးသားတဏ္ဍာလဲပေါ်လဲပေါ်လာကောသစ္စာဉာဏ်ဆိုတာဒုက္ခသစ္စာကိုသိမြင်နေတဲ့ဉာဏ်ဖြစ်တဲ့အတွက်ကြောင့်မသိတဲ့အဝိဇ္ဇာချုပ်မချုပ်အဝိဇ္ဇာလဲချုပ်လဲချုပ်ကောတခြားလားဝိဇ္ဇာလားဝိဇ္ဇာပါဘာဝိဇ္ဇာလဲမေးတော့အရိယာမက်ကဝိဇ္ဇာဖြူစင်စိတ်ကားလေးဖြူစင်နေတဲ့ခိုင်းတယ်လေးဖြစ်နေကြောင်တခြားလားအရိယာလားအရိယာပါဗျာတခြားကြောင့်ဖြူစင်နေတာလားဝိပဿနာမက်ကြောင့်လားဝိပဿနာမက်ကြောင့်အဲအရိယာရဲ့ဖြူစင်နေတဲ့မက်ကလေးလို့ဆိုတဲ့ကြောင့်အရိယာမက်ကဒုက္ခသစ္စာကိုမြင်နေတာဖြစ်တဲ့အတွက်ကြောင့်ဝိဇ္ဇာအရိယာမက်ကဝိဇ္ဇာဘာပါလေအရိယာမေကဝိဇ္ဇာအဲအရိယာမေကဝိဇ္ဇာတရားဘာဝနာအလုံးအာထုံနေတဲ့ယောဂီပုဂ္ဂိုလ်ကတခြားပုဂ္ဂိုလ်လားအရိယာမေကဝိဇ္ဇာပုဂ္ဂိုလ်လားအရိယာမေကဝိဇ္ဇာပုဂ္ဂိုလ်ကရိုးရိုးတုန်းကမိမိကရိုးရိုးပုထုဇဉ်ပဲလေဝိပဿနာအလုံးကိုအာထုတဲ့အတွက်ကြောင့်နှလုံးသားတဏ္ဍာမှာမေညာလေးပေါ်မလာဘူးလားအဲ့ဒီမေညာလေးလည်းပေါ်လဲပေါ်လာကောဒီမေညာလေးကိန်းနေတဲ့ချိန်ခါမှာဒီမေညာလေးကအရိယာမေကဝိဇ္ဇာညာအရိယာမေကဝိဇ္ဇာဉာဏ်အဲဒီဝိဇ္ဇာဉာဏ်လေးလည်းကိန်းနေလဲနေဩခန္ဓာအစဉ်ကနေပြီးတော့မိမိခန္ဓာအစဉ်ကနေပြီးတော့ဉာဏ်နဲ့ဝင်ပြီးဖြတ်ပြီးတော့သူထွက်မသွားဘူးလားထွက်သွားလိုက်တဲ့အချိန်မှာတခြားလန်းလားထွက်ရလန်းလားအဲဒီထွက်ရလန်းကဘာထွက်ရလန်းလဲအရိယာမေကဝိဇ္ဇာထွက်ရလန်းအဲဒီလမ်းပေါ်မှာရှုမှတ်ပွားများအားထုတ်နေတယ်ဆိုတော့ဒီသစ္စာကိုသိနေတဲ့ဉာဏ်လေးကအရိယာမေကဝိဇ္ဇာအရိယာမေကဝိဇ္ဇာအဲ့ဒီအရိယမေကဝိဇ္ဇာဉာဏ်နဲ့ပြည့်စုံနေတဲ့ပုဂ္ဂိုလ်ကတခြားပုဂ္ဂိုလ်လားအရိယမေကဝိဇ္ဇာလိုပုဂ္ဂိုလ်လားဝိဇ္ဇာတရားအဲ့ဒီဝိဇ္ဇာဉာဏ်ကိုဆောင်းနေတဲ့သူလို့ဒီလိုဆိုလို့တယ်။ဒါဖြစ်ရင်ယုံနာခန္ဓာရဲ့ဖြည့်ချင်းပြည့်ချင်းကိုရှုမှတ်ပြီးတော့ဝိပဿနာဉာဏ်ခန္ဓာမှာဒုက္ခသစ္စာပဲလို့ပိုင်းခြားသိနေတဲ့ပုဂ္ဂိုလ်ဒီပါပါလေအရိယမေကဝိဇ္ဇာတို့ပုဂ္ဂိုလ်ဝိဇ္ဇာလိုပုဂ္ဂိုလ်သူလုံနေတဲ့အလုပ်ကလည်းတခြားလန်းလားထွက်ရလန်းလားအဲ့ဒီထွက်ရလန်းနာမည်ကိုပြောစမ်းပါဦးပါလေအရိယမေကဝိဇ္ဇာထွက်ရလန်းဘာထွက်ရလန်းလဲအရိယမေကဝိဇ္ဇာထွက်ရလန်းဝိပဿနာဘာဝနာအလုပ်ဖြစ်ဖြစ်ရှုနေခြင်းဒီအရိယမေကဝိဇ္ဇာထွက်ရလန်းခြင်းစဉ်ကိုကျင့်နေတဲ့သူလို့မဆိုရဘူးလားအဲ့ဒီအချိန်ခါလေးမှာသူ့ရဲ့နှလုံးသားတဏ္ဍာမှာမဉဏ်လေးပေါ်နေတယ်ဆိုတာဒီတခြားဉာဏ်လားဝိဇ္ဇာဉာဏ်လားအဲအဲ့ဒီအချိန်မှာသူဘာဖြစ်နေလဲဝိဇ္ဇာဖြစ်နေဘာဖြစ်နေလဲဝိဇ္ဇာဖြစ်နေတယ်။ဒါမြင်ဝိဇ္ဇာဟာဘိုးတော်ဗြဟ္မရှင်လုံးကိုင်မှာဝိဇ္ဇာလို့ခေါ်လို့ရမလား။မရပါဘူးဗျာ။ဟုတ်ဖျားပုံမှာကိုပရိပရိတွေကြောက်ကြောက်ချနေတဲ့သူကိုဝိဇ္ဇာလို့ခေါ်နိုင်မှာမလား။မဟုတ်ပါဘူးဗျာ။ဝိဇ္ဇာဆိုတာဘာတူလဲ။ဝိဇ္ဇာဆိုတာကိုယ်ပဲ။ဟုတ်တယ်။တရားအလို့အားထုတ်ပြီးတော့ဖြစ်ပျက်နှလုံးသားတဏ္ဍာမှာယုံနာခန္ဓာရဲ့ဖြစ်ပျက်ကိုရှုမှတ်ပွားများအားထုတ်လို့ဒုက္ခသစ္စာကိုသိမြင်နေပြီဆိုရင်ငါဟာတခြားလားဝိဇ္ဇာလား။ဝိဇ္ဇာပါဗျာ။တရားမင်းကြီးတရားမင်းကြီးခန္ဓာဖျားရှိမှာခန္ဓာညာစိုက်ပြီးတော့သူရှုနေလား။အဲ့ဒါဖြတ်ခနဲ့ဆိုပြီးတော့တရားမင်းကြီးရဲ့ဉာဏ်ဟာဝိညာဉ်နဲ့တဏှာကြားကနေပြီးတော့အရိယမေကဝိဇ္ဇာဉာဏ်ကိုသူကသောတပတ္တိမေဉာဏ်ကိုရသွားတာအရိယမေကဝိဇ္ဇာဉာဏ်ကိုရပြီးလည်းပြီးတော့ဝေဒနာနဲ့တဏှာကြားကနေအစက်ကိုဖြတ်ပြီးတော့သူထွက်မသွားဘူးလားဝေဒနာဏိရောဓာတဏှာဏိရောဓောတဏှာဏိရောဓောတိမေကောတဏှာချုပ်တယ်ဆိုတာတခြားလမ်းမဲ့ပေါ်တာအဲ့အဲ့ဒီလမ်းကတခြားလမ်းလားထွက်ရလမ်းလားဒါဖြင့်တရားမင်းကြီးဘယ်လမ်းပေါ်ရောက်သွား။ဟဲ့တွေ့ဆန်းဘယ်လိုတွေ့လဲဝေဒနာဏိရောဓာတဏှာဏိရောဓောပရိစ္ဆသမုပ္ပံထွက်လာ။ထွက်သွားလဲသွားကောတခြားနာမည်နဲ့ထွက်တယ်လားမဲ့ဆိုတဲ့အမည်နဲ့လား။အဲ့ဒီမဲ့ကတခြားမဲ့လားသောတာပတ္တိမဲ့လား။
အဲ့ဒီသောတံပတ္တိမဲ့ခဏလေးမှာတခြားလူတဏ္ဍာမှာလားတခြားမင်းတဏ္ဍာမှာလားဒါဖြင့်အဲ့ဒီဈာမင်းကြီးတရားအလုပ်အာထုတ်ဘုရားရှိခိုးအာထုတ်နေတဲ့အချိန်ခါလေးကအဲဘာလဲအရိယာမေဃဝိဇာကျင့်စဉ်ကျင့်နေတာလို့မဆိုတတ်ဘူးလားသောတံပတ္တိမဲ့ညာလေးလည်းရာလေးရာကိုဝေဒနာနဲ့တဏ္ဏညာကဖြတ်ပြီးတော့ထွက်တာကဝေဒနာဏိရောဓံတဏ္ဏဏိရောဓောတိပရိစ္ဆာသမုပ္ပါထွက်လန်းဆိုတဲ့အတွက်ကြောင့်တရားမင်းကြီးဘာဖြစ်တော့ထွက်ပါဘယ်အနေနဲ့ထွက်သွားတာလဲဝိဇာဘာဝိဇ္ဇာလဲဆိုတော့သောတာပတိမဉ္ဇဉ်ကိုရမသွားဘူးလားတခြားဝိဇ္ဇာလားအရိယာဝိဇ္ဇာလားဘာဉဏ်ရသွားလားသောတာပတိမဉ္ဇဉ်သောတာပတိမဉ္ဇဉ်ရပြီးထွက်သွားလဲသွားကိုအဲ့ဒီချိန်လေးမှာပဲဒီမဉ္ဇဉ်ပုံဉဏ်လည်းမရလိုက်ဘူးလားရပြီလေပြီးတော့မဉ္ဇဉ်လေးရိုက်တဲ့ချိန်မှာဖြစ်ပျက်ကဘာသစ္စာမြင်တဲ့ပညာကဘာသစ္စာသိတဲ့ကိလေသာကဘာသစ္စာဟင်ဒီမလေးဟောတာတရားလည်းကိုကမြင်လားသူတို့ကလည်းဘာမှမလိုက်တတ်ဘူးဖြစ်နေတာဘာဘာလဲပြန်ဆိုဖြစ်ပျက်ကဘာသစ္စာမြင်တဲ့အသိဉာဏ်ကဘာသစ္စာသိတဲ့ကိလေသာကဘာသစ္စာနှောင်းခန္ဓာမလားတာကဘာသစ္စာဒီတော့ဒါသစ္စာဆိုတာကနှောင်းခန္ဓာမလားတာဖြစ်တဲ့အတွက်ကြောင့်တခြားချုပ်သလားဇာတိချုပ်လားဇာတိနိရောဓောနိဗ္ဗာန်ဇာတိနိရောဓောတခြားပေါ်လာတာလားနိဗ္ဗာန်လားဒါဖြင့်သောတပတ္တိမေညာကိုတခြားမင်းကြီးကအရိယာမေကဝိဇ္ဇာထွက်ရအလံဖြင့်ကျင့်ကြံကြိုးကိုပွားများအားထုတ်လို့အရိယာမေကဝိဇ္ဇာဖြစ်လိုက်တဲ့အချိန်ခါမှာပဲဒုက္ခခံသိခြုံငိမ့်တဲ့နိဗ္ဗာန်ရသလားမရဘူးလားနိဗ္ဗာန်ံမေကတာအာရမဏပစ္စယေနပစ္စယောနိဗ္ဗာန်ံနိဗ္ဗာန်တိမေကတာမေညာအာရမဏပစ္စယေနပစ္စယောအာရမဏပစ္စယံတတိနဲ့ကျေးဇူးပြုတယ်လို့ဆိုတဲ့အတွက်ကြောင့်တခြားမင်းရဲ့ညာကတခြားစီပြေးဝင်သွားတာလားနိဗ္ဗာန်စီလားနိဗ္ဗာန်ဘွားကနေဆိုပေါ်မလာဘူးလားကွာငနေဆိုပေါ်လာလိုက်တဲ့အချိန်မှာတရားဦးရဲ့ခန္ဓာကြီးချုပ်သွားတရားမင်းကြီးသေးသွားတာလို့ပြောဆိုလို့ရင်းတော့ဒီမဉဏ်ရလိုက်တဲ့အချိန်မှာတရားဦးကြီးကမူလတရားကြီးကဘာဖြစ်သွားသုတိစိတ်ကြပြီးတော့သေးသွားတာမူလတရားမင်းဘာဖြစ်သွားလဲတရားအချိန်မှာလားမဉဏ်ရလိုက်တဲ့အချိန်မဉဏ်သောတပတ္တိမဉဏ်ကိုမရဘူးလားနောက်ထပ်ယုံနာခန္ဓာအတိတ်ကိုထပ်မရဘူးလားတရားဦးကြီးဘွားသေးသွားပြီနော်မင်းသွားလဲတော့ယုံနာခန္ဓာအသိကောမရဘူးလားမရပါဘူးခင်ဗျာသောတာပတ္တိမဉ္ဇဉ်ကောမရဘူးလားနှစ်ချက်ရတာဒီတိုင်းနဲ့နှစ်ချက်လူအိုကြီးဘဝကဖြတ်ခနဲ့ဆိုသေးသွားတဲ့အတွက်ကြောင့်ယုံနာအသိတခါထပ်ဖြစ်တယ်အဲ့ဒီချိန်လေးမှာယုံနာအသိဖြစ်လိုက်တဲ့ချိန်မှာလဲနောက်ကနိဗ္ဗာန်မရဘူးလားရပါဘူးခင်ဗျာသောတာပတ္တိမဉ္ဇဉ်ရပြီးတော့နိဗ္ဗာန်ကိုသူမျက်ဖောက်မပြုပါဘူးလားအကျိုးတရားတော့ဒါပေမဲ့ဒီအချက်ကိုဘသူသိလဲဆိုတော့ဖះနဲ့သူပဲသိတယ်။ဖះလည်းမသိဘူးလား။သိပါရဲ့ဗျာ။တရားအိုကြီးဘုံကသေးသွားပြီဆိုတာကိုဘသူသိလဲ။ဖះသိတယ်၊သူသိတယ်။တရားအသိယုံနာခန္ဓာအသိပြန်ဖြစ်တယ်ဆိုတာလည်းဖះသိတယ်၊တရားသိတယ်။တရားသိတယ်၊ဖះသိတယ်။ဒါဖြင့်ယုံနာခန္ဓာအသိဖြစ်လဲဖြစ်ကောတရားခန္ဓာပဲလားတရားမင်းတရားမင်းပဲလား။တရားမင်းပါ။ဒီစည်းစိမ်နဲ့သူပြန်မရဘူးလား။သောသောတော့ကဒီမဉ္ဇဏ်ပုံညာအဲ့ဒီမရခဲ့လို့ရှိရင်တရားအိုဘဝကသုတိစိတ်ကြရင်သူအောက်ပြန်ဆင်းရမှာခုဆင်းစရာလိုသေးလားတရားဘဝလည်းပြန်မရဘူးလားယုံနံခန္ဓာအသိလည်းမရဘူးလားယုံနံခန္ဓာအဟောင်းကြီးကိုလည်းစွန့်ပလိုက်ရတယ်အသိလည်းရတယ်ရုံနေမကဘဲနဲ့ဒီနိဗ္ဗာန်ကိုလည်းမျက်မှောက်မပြုလိုက်ရဘူးလားဒါဖြင့်အဲ့ဒီကျင့်စဉ်ကတခြားကျင့်စဉ်လားဘာကျင့်စဉ်လဲဆိုတော့အရိယမေဃဝိဇ္ဇာထွက်ရတဲ့ကျင့်စဉ်တရားမင်းကျင့်သွားတဲ့အကျင့်ကဘာကျင့်လဲအရိယာမေကဝိဇ္ဇာထွက်ရလံကျင့်စဉ်ဒါဖြင့်တရားမင်းဒီချိန်မှာတခြားရလားထွက်ရပေါက်သွားတာဘာဖြစ်သွားတာလဲဘာထွက်ရလံလဲအရိယာမေကဝိဇ္ဇာထွက်ရလံထွက်ရလံကျင့်စဉ်ကိုကျင့်ပြီးတော့အရိယာမေကဝိဇ္ဇာဖြစ်နေထွက်မသွားဘူးလားသွားလားထွက်သွားလဲသွားကောအကျိုးတရားကဘာဖြစ်လဲဟောသောတာပန်တိမေညာလဲရတယ်မရဘူးလားမရပါဘူးမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုတရားမင်းကြီးကဣတိဝံတိဋ္ဌာမာနတ္တပုဏ္ဏရာယုစာမေလတ်တော်ဒီသဘဲမင်ပေါ့ရလှန်ကူမှာတပြီတော့နေရင်းနဲ့ဗျာသောတံပတ္တိမဉ္ဉံကိုလည်းတပြီတော့ရတယ်ပုဏ္ဏတဖံအာယုဥစတရားအသိရဲ့ယုံနာခန္ဓာအသိကိုလည်းရတယ်မရဘူးလားမရပါဘူးပုဏ္ဏရာယုစာမေလတ်တော်နောက်ထပ်တဖံအသိယုံနာခန္ဓာအသိတကူကိုဒီတော့ထပ်ရတယ်တပည့်တော်အကျိုးထူးကြီးတယ်တရားမင်းကိုသူကတရားမင်းကဖခင်ကိုပြန်လျှောက်တာနော်ပြန်လျှောက်တာတရားအသိလည်းဖြစ်တယ်
ရုပ်နာခန္ဓာအသစ်ကိုလည်းရတယ်။သောတံပတ္တိမေညာရပြီးတော့နိဗ္ဗာန်ကိုလည်းမျက်မှောက်ပြုသွား။တရားအူကြီးဘဝကသေးသွားပြီးလို့မလျှော့ကြဘဲနဲ့တရားအသစ်ခန္ဓာရတယ်ဆိုဖရာကိုသူလျှောက်ထားတယ်လျှောက်ထားတဲ့အတွက်ကြောင့်သူဟာတရားဖြစ်သွားတာလားအရိယမေကဝိဇ္ဇာဖြစ်သွားတာလား။တရားကျင့်စဉ်ကိုကျင့်လို့လားထွက်ရလန်းကျင့်စဉ်လား။ဒါကြောင့်မို့လို့တရားသူလားတရားမင်းလား။ဒါကြောင့်မို့လို့လူတို့နေရာလူတို့ဌာနကတရားမင်းကြီးကိုဘယ်လိုပြောကြလဲ။ဘိုးတော်တရားပါတရားလေ။အဲဘိုးတော်ဒီမှာဘာလို့ချုပ်တာ။ဘိုးတော်တရားတရားမလို့သူ့ကိုဘိုးတော်စီဘိုးတော်လို့ဘိုးတော်ဘိုးတော်လို့ခေါ်တာ။အဲတရားမင်းကိုပြောတာ။လောကမှာအရိယမေကဝိဇ္ဇာလံကျင့်စဉ်နဲ့ပထမဆုံးထွက်တဲ့ပုဂ္ဂိုလ်ဒီဘယ်သူလဲ။တရားမင်းတရားသူရှိမှလားဘုရားရှင်ရှိမှလား။တရားရှုပြီးထွက်သွားတယ်လားဝေဒနာကိုရှုထွက်သွားတယ်။ရှုပြီးထွက်သွားတယ်ဆိုတော့သူပထမဦးဆုံးအရိယမေကဝိဇ္ဇာလံကျင့်စဉ်နဲ့ကျင့်ပြီးတော့အရိယမေကဝိဇ္ဇာဖြစ်သွားတဲ့အတွက်ကြောင့်သူ့ကိုလောကမှာရှိနေကြတဲ့လူတွေကဘာလို့ခေါ်လဲ။ဟင်းဘိုးတော်တရားမင်းဘာတရားလဲ။အလူပြည်မှာရှိတဲ့တရားတွေကအစ်စ်တွေလားအတုတွေလား။အတုတွေဘိုးတော်တွေလေ။အဲ့ဒီတရားမင်းရဲ့ကျင့်စဉ်ကိုအားကြပြီးတော့လိုက်ကျင့်နေကြ။ဒါမှမဟုတ်သူ့ကိုတရားမင်းကိုဘလို့မှမပြစ်ပယ်ရဲဘူး။သူကဘယ်လိုပြောလဲ။ဘိုးတော်။ဘိုးတော်ကြီးလည်းပြောမနေဘူးလား။ပြော။ဒါဖြင့်တရားသာသနာတို့ဖခင်သာသနာတို့ကိုမရှိဘူးလား။တရားသာသနာဆိုတဲ့အတွက်ကြောင့်တကယ်မလို့မြန်မာပြည်မှာဘာတွေပေါ်လာဆိုဘိုးတော်တွေပေါ်လာဘာသာသနာမို့လို့လဲတရားသာတရားသူလားဘိုးတော်လားအဲဒါရှောင်းလို့မြန်မာပြည်မှာဘာတွေပေါ်လာသွားတားလို့မရဘူးတားလို့ရပါမလားမရဘူးအဲဒါဖြင့်ဘာဖြစ်လဲထွေးရလန်းကျင့်စဉ်နဲ့ကျင့်ပြီးတော့အရိယမက်ကဝိဇ္ဇာဉာဏ်လဲရာလဲရာရောဘာဖြစ်သွားလဲဘိုးတော်ဖြစ်သွားဘိုးတော်တရားမင်းဒီနေ့ခေတ်အောင်မတွင်ဘူးလားဒါဖြင့်တရားမင်းကြီးရာလဲသူသောတာပတ္တိမဉ္ဇဏ်ကိုမရဘူးလားတရားအိုကြီးဘဝကနေပြီးတော့သုတိစိတ်ကြလို့တရားပြိုလည်းမဖြစ်ရဘူးလားတရားပြိုလည်းဖြစ်ရတယ်ဟာဒါကြောင့်မလို့တရားအကျိုးကျိုးထုတ်တဲ့တရားပဲအကျိုးမထူးဘူးလားဒါကြောင့်မလို့ကျေးဇူးရှင်ကတရားသူလားမြတ်စွာဘုရားလားအဲ့ဒီမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးရဲ့ကျေးဇူးတရားကြီးမားတော်မူတဲ့အတွေ့အကြောင်းမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးရဲ့ဘက်ကိုလှည့်ပြီးတဲ့အခါကျမှတရားမင်းကြီးကမြတ်စွာဘုရားကိုရှိခိုးသည်မရှိခိုးဘူးလားဘာနဲ့ရှိခိုးလဲနမောတတ္တဆိုနမောတတ္တဘဂဝန္တောအရဟံတောသမ္မာသမ္ဗုဒ္ဓံသာနမောတတ္တဘဂဝန္တောအရဟံတောသမ္မာသမ္ဗုဒ္ဓံသာနမောတတ္တဘဂဝန္တောအရဟံတောနမသံဗုဒ္ဓံသာဘသူကရှိခိုးတာလဲအဲ့ဒီလိုဗုဒ္ဓရဲ့ဒေသနာတော်မှာဖရာကိုနမောတတ္တနဲ့ရှိခိုးသောပုဂ္ဂိုလ်တွေ6ယောက်လောက်ရှိတယ်ဘယ်နှယောက်လဲအဲ့ဒီမှာတရားမင်းမပါဘူးလားအဲ့ဒီတရားမင်းပါတာကအရိယမေကဝိဇ္ဇာထွက်ရလန်းကြီးဖြင့်သူထွက်သွားတဲ့အတွက်ကြောင့်တရားဥပုံကသုတိစိတ်ကြတရားပြိုကောမဖြစ်ရဘူးလားတရားပြိုလည်းဖြစ်တယ်သောတပ္ပတိမေညာလည်းရတယ်ဒါတော့ကျေးဇူးတရားများအောင်ဗုဒ္ဓရှင်တော်များပြည့်ကထွက်ရလန်းကြီးကိုကျင့်စဉ်ကြီးကိုပြပြီးတော့အေးဆုံးမတော်မူတဲ့အတွက်ကြောင့်မိမိကျင့်ကြံကြိုးကိုပွားများအထောက်လို့အရိယမေကဝိဇ္ဇာထွက်ရလန်းဖြင့်နှလုံးသားတဏ္ဍပါမေညာကိမ့်ပြီးတဲ့အခါမှာဝေဒနာနိရောဓတဏ္ဍနိရောဓတဏ္ဍနိရောဓဒီမေခောဆိုတဲ့ထွက်ရလန်းဖြင့်ထွက်မြောက်တော်မူရလို့ထွက်မြောက်တော်မူရလို့ဒီဘိုးတော်တရားမင်းရဲ့ဘိုးတော်ဝိဇ္ဇာရဲ့အချုပ်ကဘသူလဲဗုဒ္ဓဘသူလဲဗုဒ္ဓပါဗျာဒီဝိဇ္ဇာကိုဘသူကချုပ်တာဗုဒ္ဓကချုပ်တာဒါကြောင့်မလို့ဝိဇ္ဇာသရဏအတံပန်းတော်ဝိဇ္ဇာသရဏအတံပန်းတော်ဝိဇ္ဇာအသုံးပါဝိဇ္ဇာရှင်းပါသရဏ135ပါးနှင့်လည်းပြည့်စုံတော်မူတာလဲဒါကြောင့်ကိုဗုဒ္ဓဟုတ်လေဝိဇ္ဇာသရဏတံပန်းနာခုံတော်မရှိဘူးလားရှိပါဗျာကဲတနည်းအားဖြင့်ကြည့်မယ်ဆိုရင်ဝိဇ္ဇာသရဏတံပန်းတော်ဝိဇ္ဇာသိတိမဟိတိအိတိသိတိမဟိတိအပေါင်းဖြင့်ပြည့်စုံတော်မူတာလဲဒါကြောင့်ကိုဗုဒ္ဓမှာအတိတ္တဘဝကမရှိဘူးလားဗုဒ္ဓရဲ့ညာဘက်မှာရှင်သာတိဗုဒ္ဓရာဗုဒ္ဓရဲ့ညာဘက်မှာဗုဒ္ဓရဲ့ဘယ်ဘက်မှာရှင်မောက္ကလာရှင်မောက္ကလာဒါပါရှင်သာတိဗုဒ္ဓရာဥဆောင်နေတဲ့ယဟန်တော်က40ရှင်မောက္ကလာဥဆောင်နေတဲ့ယဟန်တော်က40ဒါမှမဟုတ်ရှင်သာတိဗုဒ္ဓရာကြီးကိုလက်ရရန်ရှင်သာတိဗုဒ္ဓရာကိုရှင်မောက္ကလာကိုလက်ရရန်အပါ40လက်ဝဲရန်အပါအဲ့ဒီ40ကလက်ရရန်အပါ40ကရှင်သာနိဗုဒ္ဓရာကြီးခေါင်းဆောင်နေတာကတခြားအရာလားပညာအရာလားပညာအရာအဲအဲ့40လုံးကပညာအရာဧတရရတဲ့ပုဂ္ဂိုလ်ကြီးကြီးတယ်ဗုဒ္ဓရဲ့လက်ဝဲဘက်မှာရှိနေကြတဲ့ရှင်မောက္ကလံဥဆောင်တဲ့40ကတကူအရာ
ဖေးရမှာလဲအဲဒါလက်ဝဲရံလက်ရရံဆိုတာဒါဟုတ်ဒါဖြင့်လက်ဝဲရံရှင်သာရိပုတ္တရာကိုတော်မြတ်ကြီးကပညာလို့ဆိုတဲ့အတွက်ကြောင့်တခြားလားဝိဇ္ဇာလားဝိဇ္ဇာရဲ့စရဏရဲ့ဒါဖြင့်ရှင်မောက္ကလံကိုတော်မြတ်ကြီးကတခြားလားတကောလားတကောဆိုတာကစရဏတကောဆိုတာကရှင်သာရိပုတ္တရာကြီးရဲ့ပညာကဝိဇ္ဇာတကောကဒါဖြင့်အဲ့ဒီရှင်သာရိပုတ္တရာကိုတော်မြတ်ကြီးကဘသူ့ဘက်ကိုလှည့်ပြီးတော့လက်အုပ်ချီထားတယ်လေဘုရားဘက်ကိုဘသူ့ဘက်ကိုလှည့်ထားလဲဘုရားဘက်ကိုလှည့်ပြီးတော့လက်အုပ်ကလေးချီမနေဘူးလားရှင်မောက္ကလံကိုတော်မြတ်ကြီးတကောအရာဣတရေရပါလေဆိုတဲ့ရှင်မောက္ကလံကိုတော်မြတ်ကြီးကလည်းဘုရားဘက်ကိုလှည့်ပြီးတော့လက်အုပ်ချီပြီးတော့မနေဘူးလားနေလားဘလူမှလားဆုံးနေတာလဲဘုရားမှာဘသူ့ကိုလားဥခိုင်းနေတာလဲဝိဇ္ဇာလို့ခေါ်တဲ့ရှင်သာရိပုတ္တရာကြီးကလည်းဘသူ့လားဥခိုင်းဘုရားအဲခုနရှင်မောက္ကလန်လို့ဆိုတော့တကောရာဣတိရရတဲ့ရှင်မောက္ကလန်ကိုတော်မြတ်ကြီးကလည်းဘုသူလာဥခိုင်းဒါမျိုးဗုဒ္ဓမှာမဆုံးဘူးလားအဲဗုဒ္ဓကိုလက်ချဲကိုကလေးချီးပြီးတော့ဥခိုင်းနေတဲ့ရှင်သာရိပုတ္တရာကိုတော်မြတ်ကြီးရဲ့ရှင်မောက္ကလန်ကိုတော်မြတ်ကြီးရဲ့အလေကောင်းကဗုဒ္ဓရဲ့ဒီသုံးခုကိုကြည့်လေဒါဗုဒ္ဓနုဒတိဂုံတော်ပွားထုံမှုပြောတာနော်ဒီသုံးခုကိုကြည့်ကြည့်ပြီးပြီးတော့ရှင်သာရိပုတ္တရာကိုကြည့်လိုက်ရှင်သာရိပုတ္တရာကြီးကတခြားလားဝိဇ္ဇာလားဝိဇ္ဇာတံပန္နဝိဇ္ဇာနဲ့ပြည့်စုံတဲ့သူလို့မဆိုရဘူးလား။မဆိုရပါဘူး။ဒါဖြင့်အဲ့ဒီဝိဇ္ဇာနဲ့ပြည့်စုံတဲ့ရှင်သာရိပုတ္တရာကြီးကဗုဒ္ဓရှင်တော်မြတ်ဖရာကြီးရဲ့ဘက်ကိုလှည့်ပြီးတော့ဥတိုင်းနေတာဖြစ်တဲ့အတွက်ကြောင့်ဝိဇ္ဇာနဲ့ပြည့်စုံတဲ့ရှင်သာရိပုတ္တရာကိုတော်မြတ်ကြီးကဝိဇ္ဇာသိဋ္ဌိ။ဘာသိဋ္ဌိလဲ။ဝိဇ္ဇာသိဋ္ဌိနဲ့ရှင်သာရိပုတ္တရာကြီးမပြည့်စုံဘူးလား။ပြည့်စုံ။ပြည့်စုံနေတဲ့ဝိဇ္ဇာသိဋ္ဌိပုဂ္ဂိုလ်ရှင်သာရိပုတ္တရာကိုတော်မြတ်ကြီးကဗုဒ္ဓရှင်တော်မြတ်ဖရာကြီးကိုရှိခိုးဥချကတော့ဥတိုင်နေတာဖြစ်တဲ့အတွက်ကြောင့်ဗုဒ္ဓမှာလာပြီးတော့ဆိုင်မနေဘူးလား။ဒါဖြင့်ရှင်သာရိပုတ္တရာကဝိဇ္ဇာသိဋ္ဌိရှင်သာရိပုတ္တရာကဝိဇ္ဇာသိဋ္ဌိရှင်သာရိပုတ္တရာကဝိဇ္ဇာသိဋ္ဌိဒါဖြင့်ဥတိုင်ချင်းခံနေရတဲ့ဗုဒ္ဓကမဟိတ္တိပေါ့ဗုဒ္ဓကဒါဖြင့်ဒီဘက်ကရှင်မောက္ကလံကိုတော်မြတ်ကြီးပဲကြည်ပြန်တဲ့အခါကျတော့ရှင်မောက္ကလံကိုတော်မြတ်ကြီးကဘာသိဋ္ဌိလဲဣဋ္ဌိသိဋ္ဌိဘာသိဋ္ဌိလဲတကောအရာပြီးစီးတယ်ဆိုတာဒီဣဋ္ဌိသိဋ္ဌိဘာသိဋ္ဌိလဲအိဋ္ဌိသိဋ္ဌိသူကဘုလူကိုဥတိုင်နေလဲဗုဒ္ဓဒါဖြင့်ဗုဒ္ဓကပါလဲမဟိတ္တိမဟိတ္တိသူတကြီးတယ်လို့ဆိုလိုတဲ့သဘောဒါကြောင့်မလို့ဝိဇ္ဇာဆရဏအတ္တမန္တောရှင်သာရိပုတ္တရာဘက်ကိုကြည့်ဗုဒ္ဓကိုလည်းဥတိုင်နေတယ်ဝိဇ္ဇာသိဋ္ဌိမဟိတ္တိရှင်မောက္ကလံကိုတော်မြတ်ကြီးဘက်ကိုကြည့်အိဋ္ဌိသိဋ္ဌိမဟိတ္တိအပေါင်းနဲ့လဲဗုဒ္ဓမှာနှစ်ယောက်ကလုံးကလာဥတိုင်နေနော်ဘမလားဆုံးနေလဲဗုဒ္ဓမှာဆုံးနေဘမဆုံးလဲအဲမလို့ဝိဇ္ဇာစရဏအတ္တပန္နောဝိဇ္ဇာသိဋ္ဌိမဟိတ္တိအိဋ္ဌိသိဋ္ဌိမဟိတ္တိအပေါင်းနှင်းလင်ပြည့်စုံတော်မူတာလေဒါကြောင့်ကိုဒီဗုဒ္ဓဗုဒ္ဓဗုဒ္ဓဝိဇ္ဇာစရဏတမ္ပန္နဂုံဟာတခြားသူလည်းဂုံလားဗုဒ္ဓရဲ့ဂုံလားဝိဇ္ဇာစရဏတမ္ပန္နောဝိဇ္ဇာသိဋ္ဌိမဟိတ္တိအိဋ္ဌိသိဋ္ဌိမဟိတ္တိအပေါင်းနှင်းလင်ပြည့်စုံတော်မူတာလေဒါကြောင့်ကိုဘုသူကြောင့်လဲသဗ္ဗညုတဉာဏ်ပါရမီတော်ဒီကြောင့်လေတဲ့ဗုဒ္ဓမှန်လားပြီမဆုံးဘူးလားဟေးဒါကြောင့်မလို့တခြားမင်းကြီးကလည်းဝိဇ္ဇာတို့ရဲ့သိဋ္ဌိဝိဇ္ဇာသိဋ္ဌိရှိနေကြတဲ့ပုဂ္ဂိုလ်တွေရဲ့အခေါင်အချုပ်ကြီးဖြစ်တဲ့အဲ့တွဲကြောင့်တခြားလည်းလားမဟိတ္တိတဲ့လားမဟိတ္တိဝိဇ္ဇာသိဋ္ဌိမဟိတ္တိနောက်တစ်ခါဒီဘက်ကတကောအရာကိုကြည့်ပြန်တော့အိဋ္ဌိသိဋ္ဌိမဟိတ္တိမဟိတ္တိအားလုံးဝိဇ္ဇာသိဋ္ဌိအိဋ္ဌိသိဋ္ဌိအပေါင်းတွေရဲ့အချုပ်အရာဖြစ်တဲ့အတွဲကြောင့်ဗုဒ္ဓဟာပါလေမဟိတ္တိဒါမှမဟုတ်ခုခေတ်မှာဘိုးတော်တွေဝိဇ္ဇာတွေလမ်းကပါလဲမဟိတ္တိဟုတ်လားမနောစိတ်တို့ပါတို့ဘာတို့ညာတို့ဘာသွားမဟိတ္တိညာမဟိတ္တိတွေမဆိုးဘူးရှိဘူးလားရှိတာအဲ့ဒါကိုနမူနာယူထားတာအဲ့ဒါကိုယူထားတာဟုတ်တယ်မဟုတ်လားဒါဗန်တခြားကြောင့်ဒါတွေယူလာတာလားတခြားသာသနာဖြစ်လို့လားတခြားသာသနာဖြစ်ငကိုနဲ့သူတို့ပြောနေတာဖရာသာသနာက2500တဲ့ဘယ်တော့ဖရာသာသနာက2500 2500ကျော်လဲကျော်ဘုလူသာသနာဖြစ်တော့တခြားတခြားလားဘိုးတော်လားဒါကြီးလောကမှာဘာတွေပေါ်လာ။အာဘိုးတော်တွေပေါ်လာတယ်အိတ်ဒီသမားတွေမဟိတ်ဒီသမားတွေရွှေကုံဖျားပေါ်တက်ကြည့်အကုန်လုံးမတွေ့ရဘူးလားတွေ့ရလား။တွေ့ရပါဘူး။တွားတားလို့ရပါမလား။မရပါဘူး။ငကိုးတဲ့ကသူကလည်းအတိတ်နဲ့နမိတ်နဲ့သားတဲ့လူတွေပဲ။ဟုတ်တယ်မလား။အဲ့သူကသူအတိတ်နဲ့နမိတ်နဲ့လာတာအရေးမကြီးဘူး။ဒီနေ့ဝိပဿနာဘာဝနာအလုပ်အကျဉ်းချပွားများအထောက်နေကြတယ်ဆိုတော့မိမိတို့တွေလည်းပရိစ္ဆာသမုပ္ပါဒေသနာတော်တန်ត្រာစက်ဝန်းကြီးတဲ့ကနေပြီးတော့ထွေးမြောင်ရန်ထွေးမြောင်ကြောင်ဖြစ်ပါလေဆိုတဲ့မဲ့အကျင့်ကိုကျင့်ပြီးတော့နေကြသလားမနေကြဘူးလားတရားမင်းနဲ့ဒီပရိစ္ဆာသမုပ္ပါဒ်သံသရာဝဆင်းရဲကထွက်သလားမထွက်ဘူးလားမထွက်ပါဘူး။ဒါမှမဟုတ်ဗုဒ္ဓဝါဒမှာလည်းသံသရာဝတ္တဒုက္ခတော်သံသရာဝဆင်းရဲမှာမောစနံထာရန်ထွေးမြောင်ပါရခြင်းအကျိုး၅သံသရာဝဆင်းရဲကဘာလို့ပါလဲ
ကိုဒီနေ့မိမိတို့ကျင့်နေတာလဲတခြားလားထွက်ရလမ်းလားထွက်ရလမ်းဆိုတော့ဝိပဿနာထွက်ရလမ်းပဲဘယ်ကနေထွက်ရမှာလဲတန်ត្រာဝဆင်းရဲကဘယ်ကနေလဲကျန်တာပြင်ကိုဆိုလို့ရှိရင်မိုးကုတ်ဆရာတော်ဘုရားကြီးတို့ထွက်မသွားဘူးလားဘာလန်းစင်နဲ့ထွက်တာလဲအရိယာမင်းကဝိဇာထွက်ရလမ်းစင်နဲ့ထွက်သွားတာအရိယာမင်းကဝိဇာထွက်ရလမ်းလမ်းစင်ဆိုတာတခြားလမ်းလားဝိပဿနာလမ်းလားလေဒီဆရာတော်ကြီးကလည်းအရိယာမင်းကဝိဇာဒီပဏီဝိဇာမင်းကဒီပဏီဆိုပြီးရေးထားတယ်ဟုတ်တယ်မို့လားပါဒီပနီလေဝိဇာမေကဒီပနီအရိယမေကဝိဇာအရိယမေကဒီပနီဆိုပြီးတော့လေရေးစတာရှိတယ်။ဒါညဒီလန်းကဘာလန်းလဲထွက်ရလား။အဲထွက်ရလားတခြားနဲ့ထွက်တာလားတခြားနဲ့ထွက်တာလားဘုရားမေညာနဲ့ထွက်တာလား။မေညာနဲ့ထွက်။ဘယ်ကနေထွက်မလဲဝေဒနာနဲ့တဏှာကြားကဘယ်လိုလုပ်ထွက်မလဲဖြတ်ထွက်။ဘာနဲ့ဖြတ်မလဲညာနဲ့ဖြတ်။ဘာကိုဖြတ်ရမလဲအစက်ကိုဖြတ်။ကဲဖြတ်လိုက်စမ်းဖြစ်ပြက်ကဘာသစ္စာမြင်တဲ့သိဉာဏ်ကဘာသစ္စာပေတဲ့ကိလေသာကဘာသစ္စာနောင်ခန္ဓာမလာတော့တာကဘာသစ္စာခန္ဓာနိရောဓောနိဗ္ဗာန်ဘာရောက်ပါနိဗ္ဗာန်ဆိုတာကငြိမ့်ပြီးတော့အေးဘာတိငြိမ့်အေးတယ်လဲဆိုတော့ခန္ဓာနိရောဇာတိနိရောဓာဇရာမရဏနိရောဓောဥစရာရှိသေးလားနားစရာရောပေးစရာရောဒီဥဇယံရှိဥဇယံဖြစ်တာဒီအစရာနာဇယံဖြစ်တာကအပြာတိပေဇယံဖြစ်တာကအမတာတေဇယံဖြစ်တာကအမတာမအိုမနာမသေးတော့ဘူးဘာဖြစ်လို့လဲဘာတယ်လဲမအိုမနာမသေးတော့ဘူးဒါဝိဇ္ဇာလန်းကျင့်စဉ်ကျင့်နေတာလေတခြားကြောင့်လားမအိုမနာမသေးခြင်းလို့လားအမေအဲ့ဒီကတော့အကျန်တဲ့ပုံကိုယ်တွေကကျင့်နေတာမအိုမနာမသေးခြင်းတာကအတုမိမိတို့ဒီနေ့ဘုရားရှင်တော်မြတ်ဖြင့်ဝိပဿနာဘာဝနာအလို့အထုတ်လိုက်တဲ့အတွက်ကြောင့်ရတာကတခြားလားအစ်စ်လားမအိုမနာမသေးတဲ့တရားအစ်စ်ကိုမရဘူးလားရတာဝိဇ္ဇာလောကီလန်းစဉ်ကအစ်စ်လားအတုလားအတုပဲဒီနေ့မိမိတို့ကျင့်ကြံကြိုးကုန်ပွားများအထုတ်နေတာကအတုလားအစ်စ်လားတရားမင်းကြီးကိုယ်တိုင်ကျင့်ကြံကြိုးကုန်ပွားများပြီးအထုတ်တဲ့အတွက်ကြောင့်တရားဥဘဝကြီးဟာသုတိစိတ်ကြီးမှကြမသွားဘူးလားကြသွားပြီးလည်းပြီးတော့တရားပြုံမဖြစ်ဘူးလားဖြစ်လားအဲအဲ့ဒီတရားပြုဖြစ်တာဒါကြောင့်မလို့မအိုဘူးမနာဘူးမသေးဘူးတဲ့မအိုရမနာရမသေးရဆိုတရားမင်းကူးပြောင်းသွားသလားမကူးပြောင်းဘူးလားအေးအဲ့ဒီကူးပြောင်းသွားတဲ့ကြောင်တရားမင်းကြီးဟာဒီနေ့ဘိုးတော်တရားဘိုးတော်တရားနဲ့နာမည်မကြီးဘူးလားဘာဖြစ်လို့သူ့ကိုဘိုးတော်တရားလို့ခေါ်ရတာလဲအရိယမေကဝိဇ္ဇာကြီးဖြစ်သွားလို့ဘာဖြစ်သွားအရိယမေကဝိဇ္ဇာကြီးဖြစ်သွားလို့ကဲဒါဖြင့်အရိယမေကဝိဇ္ဇာကြီးဖြစ်အောင်ဘသူကကူညီတယ်လဲဟမ်ဖះရှင်လာမှာအရင်ဆုံးစောစောသွားပြီးတော့ဂီတာလေးတီးနေတာမတူလဲဂီတာလေးတီးပေးနေတာမတူလဲပစ္စတိခလေဘာတူလဲတရားမင်းရဲ့ရှေးပြေတရားမင်းကိုအရိယမကဝိဇာကြီးဖြစ်အောင်ကူညီတာမတူလဲပင်စတိခနတ်သာဒါမဲ့တရားမင်းကြီးရဲ့အရိယမိဇာအရိယမကဝိဇာပုဂ္ဂိုလ်ကြီးလည်းဖြစ်သွားလဲသွားကောပစ္စတိခကိုသူကချီးမြှောက်အောင်ပါဟုတ်တယ်မလားပစ္စတိခကိုချီးမြှောက်လဲမြှောက်ကောပစ္စတိခကခုနကတော့ဝဏိတံပိတံဗတ္တိတိမ္မရုံဒုရိယဝဆတာတိမ္မရုနမင်းကြီးရဲ့သမီးတော်ဘယ်လိုလဲဒုရိယဝဆတာသူကအဲ့ဒီဒုရိယဝဆတာကိုချစ်လို့ခင်လို့တချင်းချင်းပြီးတော့ဘုရားရှိသူကချစ်ဆိုးထတာဟုတ်ခုနဘုရားနားဆောင်တာပြီနော်ဘယ်သူအတွက်လဲဒုရိယဝဆတာဒုရိယဝဆတာအတွက်တချင်းချင်းပြီးတော့သူကဘုရားရှိသူကဆိုးထတော့တရားမင်းကြီးကပစ္စတိကနန္ဒာသူထွက်ရလမ်းကျင့်တဲ့ကျင့်တဲ့အခါမှာပစ္စတိကနန္ဒာကျေးဇူးရှိသလားမရှိဘူးလားကဲသူလည်းသောတာပန်မဖြစ်ဘူးလားတရားအိုဘဝကလည်းသုတိစိတ်ကြပြီတရားပြူကောမဖြစ်ဘူးလားဖြစ်ပါဘူးခင်ဗျာသူထွက်ရလမ်းပေါက်သွားတဲ့ကြောင့်ဝိဇ္ဇာလည်းဖြစ်သွားလို့တော့ပစ္စတိခကကျေးဇူးရှိသလားမရှိဘူးလားအဲ့တော့ပစ္စတိခကိုသူကချီးမြှောက်အောင်ပါဟုတ်တရားမင်းကဘယ်လိုတရားမင်းကြီးဘိုးတော်တရားမင်းကဘယ်သူချီးမြှောက်အောင်ပါလဲပစ္စတိခကိုချင်းမြောင်အောင်မှဖြစ်လေဖြစ်ကောပစ္စတိခကိုဘာပေးတယ်ဆိုတော့အဲ့ဒီတိမ်မရုနတ်မင်းကြီးရဲ့သမီးတော်သူရိယဝဆနာနဲ့လက်ဆက်ပေးလိုက်ဟုတ်လားတိမ်မရုနတ်မင်းကြီးရဲ့သမီးတော်ဘာတူလဲသူရိယဝဆန္တာသူရိယဝဆန္တာနဲ့ပစ္စတိခနတ်သားကိုဘာဟုတ်တာလဲလက်ဆက်ပေးလိုက်ဘာတူ ਆ လဲတရားမင်းကြီးကဘာဖြစ်လို့လဲထွေရလန်းကျင့်စဉ်ကျင့်တော့ကျေးဇူးများလို့ထွေရလန်းကျင့်စဉ်ကျင့်တော့ကျေးဇူးများတဲ့အတွက်ကြောင့်ကျေးဇူးကိုဆက်တာ။အေးဒါရောက်မလို့ဒါဟာဘလူးဘလူးလန်းစင်လဲဆိုတော့တရားမင်းရဲ့လန်းစင်ဘသူလန်းစင်လဲ။ဒါဖရားတရားလန်းစင်လားဖရားဟောတဲ့လန်းစင်လား။ဒါကိုသက်ကပညာသုံးဆိုပြီးတော့ဒီကနိဂယ်မှာပါတယ်။ဘာသုံးလဲ။သက်ကပညာသုတ်တန်ဆိုတော့သင်္ဃာယနာ6တန်တင်းထားသလားမတင်ထားဘူးလား။အဲ့တင်းထားတဲ့6တန်သင်္ဃာယနာတင်းထားတဲ့6တန်တော့
တန်ခါနာတင်းထားတယ်ဆိုတဲ့တက္ကမင်းညာတုတ်တန်းကိုမြန်မာပြန်ပြီးတော့ဒါတရားမင်းကြီးရဲ့အကြောင်းကိုပြောတာတရားမင်းကြီးရဲ့ဒီကျင့်စဉ်အတိုင်းမိုးကုတ်ဆရာတော်ဘုရားကြီးတို့လည်းကျင့်ကြံကြိုးကိုပွားများအားထုတ်လို့အရိယာမေဃဝိဇ္ဇာကြီးတွေဖြစ်သွားကြသလားမဖြစ်ဘူးလားအဲ့ဒီလမ်းစဉ်အတိုင်းမိမိတို့လည်းကျင့်ကြံကြိုးကိုပွားများအားထုတ်ကြမယ်ဆိုလို့ရှိရင်အရိယာမေဃဝိဇ္ဇာတွေဖြစ်နိုင်သလားမဖြစ်နိုင်ဘူးလားဖြစ်နိုင်ပေါ်ရန်အတွက်ဖြစ်ပျက်တွေရှုနေရသလားမရှုပါဘူးလားကဲတစ်ချက်ရှုလိုက်စမ်းဖြစ်ရဖြစ်ပျက်ကဘာသစ္စာမြင်တဲ့ပညာကဘာသစ္စာလေတဲ့ကိလေသာကဘာသစ္စာနောင်ခန္ဓာမလာတော့တာကဘာသစ္စာခန္ဓာမလာတော့ဘူးဆိုတဲ့ကဘလို့ဖြစ်သွားလဲဝေဒနာនិရောဓာတဏှာនិရောဓောတိတခြားလားမေခေါ်လားတဏှာချုပ်တယ်ဆိုတာဘာလာတာလဲမေပေါ်လာတာဘာပေါ်လာလဲမေပေါ်လဲပေါ်လာတော့ဒီမေကလေးကတခြားထွက်လာတာလားစိတ်ဝိညာဉ်ရလားစိတ်ဝိညာဉ်ဆိုတာတခြားသူတဏှာမလာကိုယ်တဏှာမလာအဲ့ဒီစိတ်ဝိညာဉ်တွေကဘယ်နာမည်နဲ့ထွက်လာမဲ့ဆိုတဲ့အမည်နဲ့ထွက်လာဒီမဲ့ဆိုတဲ့အမည်နဲ့ထွက်လဲထွက်ကောဒီမဲ့ကလေးဟာစင်ကြယ်ဖြူစင်းပြီးတော့မနေဘူးလားစင်ကြယ်ဖြူစင်းပြီးတော့နေတဲ့အတွက်ကြောင့်တခြားလားအရိယာလားတခြားလားမဲ့လားမဲ့အရိယာနဲ့မဲ့နဲ့ပေါင်းတော့အရိယာမဲ့ကမဲ့အရိယာမဲ့ဘာမဲ့လဲအရိယာမဲ့အဲ့ဒီမှာဒုက္ခသစ္စာကိုပိုင်းခြားပြီးသိတဲ့သစ္စာဉာဏ်နဲ့ကိဉ္ဝဲကိဉ္ဝန်တခြားလားဝိဇ္ဇာလားဒါဖြင့်ကိုယ့်ကိုယ်ကိုနာမည်တက်လိုက်တော့အရိယာမဲ့ကဝိဇ္ဇာဘာလဲဒါမြင့်ဖြစ်ပျက်ရှုနေတဲ့အလုတ်ကဘာလုပ်လဲအရိယာမေဃဝိဇ္ဇာအလုတ်ဝိဇ္ဇာဖြစ်ဖို့အလုတ်ဒါဖြင့်ဒီကျင့်စဉ်ကိုဖုရားဟာဟောတဲ့တရားမင်းကြီးကိုဟောသလားမဟုတ်ဘူးလားအဲဒါဖြင့်ဒီကျင့်စဉ်နာမည်ကအရိယာမေဃဝိဇ္ဇာထွက်ရလမ်းကျင့်စဉ်ဆိုရင်မှားမလားအေးအဲ့ဒီအရိယာမေဃဝိဇ္ဇာထွက်ရလမ်းကျင့်စဉ်ကိုကျင့်ကြံကြိုးကိုပွားများအထုံကြလို့မောယမနာယမသေးရာတိဟုသောအမတမှန်လှစွာသောနိဗ္ဗာန်ချမ်းသာမြတ်ကိုလေရင်မြန်ထုတ်ချောင်းမျက်မှောက်ပြုနိုင်ကြပါစေကုန်သတည်း